သနာတော်နှစ်2552ခုနှစ်ခောဇာတက္ကရ1380ပြည့်နှစ်တဘောင်းလာပြီကျော်17ရက်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရက်ွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်း၌ဓမ္မယုံအတွင်းစင်ကျင်းပပြုလို့အပ်သည့်ညာဥယံဓမ္မသဘင်ခန္ဓာဝေဟောကြားအပ်သောအဘိဓမ္မာမြတ်ဒေသနာအပိုင်းနှင်းနှင့်ဆက်လျင်းသည့်စိတ်ဖြစ်ပုံကိုလေ့လာခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညပကိန်းပိုင်းမှာလာရှိတဲ့အကြောင်းအရာနောက်ပြည့်ဝီထီပိုင်းမှာလာရှိတဲ့အကြောင်းအရာနဲ့ဝီထီမုတ်ပိုင်းမှာလာရှိတဲ့အကြောင်းအရာလို့အဲ့ဒီအပိုင်းသုံးပိုင်းမှာလာရှိတဲ့အကြောင်းအရာများတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့သိတာယုံမြင်တာယုံသိလွယ်မြင်လွယ်အောင်ဆိုပြီးတော့ဟောကြားပြသမှာဖြစ်ပါတယ်အခုဟောတဲ့အဘိဓမ္မာမြတ်ဒေသနာဆိုတာတကယ် introductionမိတ်ဆက်သားသားလေးကိုဟောတာကရှေ့မှာလေ့လာစရာတွေအများကြီးရှိသေးတယ်လို့ဆိုတာတော့စိတ်ထဲနှလုံးထဲမှတ်ထားဖို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဓမ္မတွေကအလွန်ကျယ်ဝန်းအထူးသဖြင့်မိဂမာချမ်းကြီးကအလွန်ကျယ်ဝန်းဤစိတ်ကြောင့်လေ့လာတယ်ဆိုတော့စိတ်ပိုင်းမှာစိတ်89သို့မဟုတ်အကျယ်121စေရှင်စက်ကိုအကျယ်121ဘယ်လိုဖြစ်တယ်ဆိုတာလေ့လာတာအပိုင်းတည်းသူစိတ်တွေမှာစိတ်ဖြစ်တန်းဖြစ်တန်းရှင်သွန်းဖြစ်ပေါ်လာတဲ့စေတသိက်တွေရဲ့အမျိုးအစား52မျိုးနဲ့စိတ်ကစေတသိက်ရှင်သွဲပုံကိုပြတာစေတသိက်ပိုင်းလို့ဆိုပြီးတော့တပန်ရုပ်အကြောင်းကိုလေ့လာဟောပြောတာကရုပ်ပိုင်းလို့ဆိုပြီးဤကမြင်တာအောင်လို့ခေါင်းကြီးတော့ရုပ်ပိုင်းကနေစပြီးတော့ဟောခဲ့တယ်ယသောဗျာရဲ့ခန္ဓာဒေသနာတော်ကိုနမူနာယူပြီးတော့ယသောဗျာကခန္ဓာ၅ပါးကိုဟောတဲ့အခါမှာရူပခန္ဓာအစဟောတယ်။သို့သောဗိမထသင်္ခါအကျမ်းကြတော့စိတ်ပိုင်းကစထားတယ်။စိတ်ပိုင်းကစတာဘာကြောင့်စတယ်ဆိုတော့ဒီပဲသင်္ခါဒီပါဠိတော်မှာစိတ်တုပ္ပါဒကန္ဓာကစလို့စိတ်ပိုင်းကစတာ။ခန္ဓာ၅ပါးရှုတော့မှပြောမယ်ဆိုလို့ရှိရင်ရုပ်ပိုင်းပြီးတော့စေတသိက်စေတသိက်ပြီးမှစိတ်ဒီလိုဟောတာအဲ့တော့ပုံပြီးတော့သိတာမြင်တာထင်တာအောင်လို့ဆိုပြီးတော့ရုပ်အကြောင်းကိုလည်းပဲဟောပြောပြီးပြီစိတ်အကြောင်းစေတသိက်အကြောင်းဟောပြောပြီးပြီဒီကနေ့အဘိဓမ္မာမြတ်ဒေသနာအပိုင်းနှစ်မှာစိတ်ဖြစ်ပုံကိုလေ့လာသုံးသပ်ခြင်းစိတ်89သိယုံနဲ့မဖြစ်သေးဘူးအဲ့ဒီစိတ်တွေကဘယ်လိုဖြစ်လာတာလဲကိုယ်ခန္ဓာကိုယ်ထဲမှာကိုယ်တဏ္ဍာမှာရှိနေတာလားရှိနေရင်ဘယ်နေရာမှာရှိနေတာလဲဆိုတော့အပိုင်းလောက်ပြီးတော့ခြိတက်ဖို့ပေါ့ဒါကြောင့်မလို့စိတ်ရှိနေတယ်ရှိမနေဘူးဆိုတာကိုထင်ရှားအောင်သူတို့သုတ်တန်ပါဠိတော်တွေတို့ဝိသုဒ္ဓိမဲ့တို့အဘိဓမ္မာထသင်္ဃာကျမ်းတို့ဒါတွေကိုအခြေပြုပြီးဆင်ခြင်သုံးသပ်ကြည့်လို့ရှိရင်စိတ်ဖြစ်ပုံစိတ်ကဘယ်လိုဖြစ်လာတာလဲသိရှိနားလည်ဖို့လိုအပ်တယ်ပေါ့ဒါကြောင့်ဒီကလေးညာစိတ်ဖြစ်ပုံလေ့လာသုံးသပ်ခြင်းလူတိုင်းလူတိုင်းစိတ်အကြောင်းတော့ပြောတာပဲအဲ့တော့စိတ်လို့ပြောလိုက်လို့ရှင်စေတသိက်လည်းပါတယ်လို့ထည့်ပြီးမှတ်ထားကြဆိုင်ရာဆိုင်ရာစေတသိက်တွေပါတယ်ပေါ့ပြောတဲ့အခါတော့ခေါင်းတည့်ပြီးတော့စိတ်လို့ပဲပြောလိုက်တာအဲ့တော့စိတ်ဆိုလို့ရှင်ဥပမာမဲ့စက္ခုဝိညာဉ်စိတ်အကြောင်းကိုပြောပြီးဆိုလို့ရှင်စက္ခုဝိညာဉ်စိတ်နဲ့ထာဝရရှင်တွဲနေတဲ့သဗ္ဗစိတ်တ္တတာဒါရဏစေတသိက်ခုနှစ်ခုအလုံး၈ခုကိုပြောတယ်လို့ဒီလိုမှတ်
ဤလောဘမှုစိတ်ကိုပြောလိုက်တာနဲ့တည်းနဲ့လောဘမှုစိတ်ရှိခုတည်းကတစ်ခုနဲ့ဆရာဆရာရှင်တွဲပြီးတော့လာတဲ့စေတသိက်တွေရည်ညွှန်းပြီးတော့ပြောတယ်လို့ဒီလိုပဲမှတ်ရသော်ဘုရားကလည်းစိတ်ကိုပဲရည်ညွှန်းပြီးတော့ဟောလို့ရှိပါဒါကြောင့်မို့စိတ်လို့ဆိုလိုက်ကြတဲ့ကစိတ်စေတသိက်နှစ်ခုအပြီးတော့မှသင်တဲ့ပုဂ္ဂိုလ်တွေကဒီလိုနားလည်ထားပေါ့အရတဲမှာပြောနေတာလဲစိတ်ပဲပြောတာလဲစေတသိက်အကြောင်းဘယ်သူမှမပြောကြဘူးပြီးမှသင်တဲ့လူတွေကပြောတာငါစိတ်ကဘယ်လိုနေလဲသူစိတ်ကဘယ်လိုနေလဲစိတ်ကောင်းတယ်စိတ်မကောင်းဘူးစိတ်ဆိုးတယ်စိတ်မဆိုးဘူးအစားတည်းစိတ်အကြောင်းပြောစိတ်ဆိုတာစေတသိက်တွေနဲ့ရှင်တွဲပြီးတော့ဖြစ်နေတဲ့သဘောတရားများတာဖြစ်တယ်အဲတော့စိတ်လို့ပြောလိုက်ရင်စေတသိက်ကိုနားလည်ရမယ်အဲ့ဒီကနေ့စိတ်ဖြစ်ပုံကိုလေ့လာသုံးသပ်ခြင်းစိတ်တွေဟာအစပထမစဉ်းစားကြည့်ဖို့ရစိတ်ဟာအရှိတရားလားအဖြစ်တရားလားဒါကိုအရင်ကြည့်ရအရှိတရားဆိုတာသူကသူရှိတယ်အဖြစ်တရားဆိုတာအကြောင်းတရားပေါ်လာမှဖြစ်ဖြစ်လားအဲ့ဒါအဖြစ်တရားညသောတရားတခင်ကိုယ်တော်မြတ်ကအဋ္ဌိဘိက္ခဝေအသာတံဖြစ်ခြင်းတဘောမရှိတဲ့အဖြစ်တဘောမရှိတဲ့တရားဟာရှိတယ်ဘာလဲလို့ဆိုနိဗ္ဗာန်နိဗ္ဗာန်ကိုဒါကြောင့်ဟိုအရှိတရားလို့ပြောလို့ရတယ်နိဗ္ဗာန်ကိုဘယ်အကြောင်းကထုတ်လုပ်တယ်လို့အကြောင်းတရားရှာပြီးပြောเสียမလို့နိဗ္ဗာန်ကိုထုတ်လုပ်တဲ့အကြောင်းလည်းမရှိဘူးသို့သော်နိဗ္ဗာန်ကိုရောက်စေတတ်တဲ့အကြောင်းတော့ရှိတယ်ဒါနကောင်းမှုလုပ်တယ်သီလစောင့်တည်တယ်ကမ္မထာဘာဝနာပွားများအထောက်တယ်ဒါတွေကနိဗ္ဗာန်ကိုရောက်စေတတ်တဲ့အကြောင်းတရားတွေပဲသို့သော်အဲ့ဒီအကြောင်းတရားတွေကနိဗ္ဗာန်ကိုဖန်တီးတဲ့အကြောင်းတရားတွေမဟုတ်ဘူးဒါကြောင့်နိဗ္ဗာန်ဒီအရှိတရားထာဝရရှိနေတဲ့အရှိတရားလို့သတ်မှတ်အဲ့ဒါကြောင့်မလို့အသာတအဖြစ်တရားမဟုတ်ဘူးအရှိတရားလို့ပြောတာနိဗ္ဗာန်ဘာဖြစ်လို့လဲဆိုတော့မိငိမ့်နေဆိုတာကိုပဲကြည့်ကြည့်ပေါ့ငိမ့်အင်းမှုဆိုတာဟာမိမရှိမှုကိုပြောတာမိမရှိတဲ့နေရာတိုင်းကိုငိမ့်တယ်လို့ပြောလို့ရတာမိတောင်ပြီးတဲ့နေရာမှာအဲ့ဒီမိတောင်ကလေးငိမ့်သွားမှအငိမ့်လို့ပြောလို့ရတယ်။သူကငိမ့်နေဆိုတာမရှိဘူးလားဆိုတော့ရှိအငြင်းတန်းရှိနေတယ်အရာတစ်ခုပဲ။ငိမ့်အေးတယ်ဆိုတဲ့သဘာဝအငြင်းတန်းရှိတယ်။သူကဘာနဲ့တတ်မှတ်ပြီးတော့ပြောရတော့ဆိုလို့ရှင်။တစုံတစ်ခုကိုရည်ညွှန်းပြီးတော့ပြောရတယ်။မိတောင်ဤငိမ့်မှုဆိုငြိမ်းတာကဒီညာမိတော့ငြိမ်းသွားတာကိုပြောတာကိလေသာရဲ့ငြိမ်းမှုဆိုကိလေသာငြိမ်းသွားတာကိုပြောတာသင်္ခါရတို့ရဲ့ချုပ်ငြိမ်းမှုဆိုသင်္ခါရတွေငြိမ်းသွားတာကိုပြောမရှိဘူးဆိုတာကစဉ်းစားကြည့်မရှိဘူးဆိုတာငိုတဲ့မရှိဘူးဘယ်လိုမှလည်းမရှိဘူးဆိုပါတော့ယုံမာဂျိုးမရှိဘူးပေါ့လိမ့်မှာအမွေးမရှိဘူး။လောကမှာမရှိဘူးလို့သတ်မှတ်ထားတဲ့အရာရှိကိုမရှိတဲ့အရာကိုပြောတာ။အဲ့ဒီလိုနိဗ္ဗာန်ဆိုတာမရှိတဲ့အရာမဟုတ်ဘူး။ရှိနေတဲ့အရာသို့မဟုတ်အဖြစ်တရားမဟုတ်ဘူး။အရှိတရားလို့ဒီလိုပြော။နိဗ္ဗာန်ကထာဝရရှိနေတဲ့အရှိတရားလို့ဒီလိုဆိုတယ်သို့သော်ထာဝရရှိနေတဲ့အရှိတရားကိုအဖြစ်တရားနဲ့သတ်မှတ်ပြီးတော့ပြောကြရတယ်။ဥပမာမယ်ဒုက္ခဆိုတာဖြစ်ပေါ်လာတဲ့ဒုက္ခတရား။ဒုက္ခတရားရဲ့ငြိမ်းအေးမှုဆိုတဲ့និရောဓဒုက္ခនិရောဓနိဗ္ဗာန်လို့သူပြော။အဖြစ်တရားနဲ့သတ်မှတ်ပြီးတော့ငြိမ်းတတ်ကိုဖော်ပြောရတယ်။အလို့ဆိုရင်နားမလည်နိုင်ဘူးပေါ့။ဒါကြောင့်နိဗ္ဗာန်ဟာတိမ်ဝေးတယ်။သိဖို့ခက်တယ်။
Nibbana jang wo pyo pi lo nyin sia khon sia ma lo ba wu. Da shwa nibbana jang pyo pi lo nyin khon. Ko ma mya phu wa ne ba de lo nyin ni ba le. No? Nyin sia ma lo. Yassa bya da ma sa sa a ma ho da la ba. Nibbana sa ba le dukkha nirodha. Dukkha sa ba le yuddhi nan ni kho da. A lo shin ni da ba. Dukkha chung ngain da la nibbana ba lo chung ngain da la lo. A chang pyat da lo chung ngain. So wa lo pyo nai ni da dai ma. ဖျောင်းနယ်လေးတိုင်းထွန်းထားတယ်ဖျောင်းစီလည်းကုံသွားတယ်မိစာလေးလည်းကုံသွားတယ်ပြီးတော့ကလေးရှိသေးလားဖျောင်းနယ်မှာတေချာကြည့်ဖျောင်းနယ်လေးထွန်းပြီးကျင်မိတော့ကလေးအဲ့ဒီမိတော့ကလေးကဘယ်သူပေါ်မှာမီးနေတယ်လဲဆိုရင်မိစာကလေးနဲ့ဖျောင်းစီကိုမီးနေတယ်ဖျောင်းစီကုံသွားပြီမိစာမရှိတော့ဘူးဆိုတော့အဲ့ဒီမိတော့ကလေးရှိနိုင်သေးရဲ့လား ไม่ยัดติไหนเนาะไม่ยัดติไหนดาบาပြောတာတော့ဆိုအကြောင်းရက်သွားလို့ရှင်ခုနကမီးတောင်လေးကိုထောက်ပံ့ထားတဲ့အကြောင်းတရားနှစ်ခုရှိတယ်လူမသိတဲ့အကြောင်းတရားတစ်ခုရှိသေးတယ်၄ပေါ့เนาะအဲ့ဒီကြောင်းနဲ့မီးလေးမီးစာတို့လည်းရှိတယ်ဆီလည်းရှိတယ်အဲ့ဒါကိုလေလုံထဲမှာထည့်လိုက်မယ်တစ်ခုနဲ့အုပ်လိုက်မယ်လေလုံအောင်လုပ်လိုက်ရင်ငြိမ်းသွားမှာပဲလေ အဲ့တော့အဲ့ဒီအကြောင်းတော့အသာထားလိုက်ရောအကြောင်းတွေရှိတယ်လို့ဆိုတာမှတ်တာအကြောင်းတွေရှိနေသေးတဲ့ညာကာလမှာတော့ဟောဒီမိတော့ကလေးကဆက်ပြီးရှိနေဦးမယ်အကြောင်းမရှိတော့လို့ချုပ်သွားပြီးပျောက်သွားပြီးဆိုတဲ့အဲ့ဒီမိတော့တွေကနောက်ဘယ်ခါမှပြန်မလာတဲ့ချုပ်ငြိမ်းမှုပဲခုရောက်သွားအဲ့ဒါလေးလိုပဲ ဒုက္ခဆိုတာမိတော့ကလေးနဲ့တူတယ်မိတော့ကလေးနဲ့တူတဲ့ဒုက္ခဆိုတာဘယ်သူကိုညင်ညွမ်းတာလဲဒီစကားလုံးကအရာထက်မှပြောတဲ့ဩစားစရာမရှိဒုက္ခဒုက္ခနေမကောင်းတဲ့ဒုက္ခဒုက္ခအဲ့ဒီဒုက္ခကိုပြောတာမဟုတ်ဘူးဒုဆိုတာအကူမအာမကူလောက်ပြီးတော့ ချင်းနဲ့ဆရာမကောင်းလို့ဆက်ဆုပ်ရွှေရှားဝယ်ကောင်းတယ်ဆိုတဲ့အဓိပ္ပာယ်ခဆိုတာကိုထင်တဲ့အတိုင်းဘာမှမဟုတ်ဘူးအဲ့ဒီအဓိပ္ပာယ်နှစ်ခုနဲ့ညီညွတ်ပြီးတော့ပြောတာဒုက္ခဒုဆိုတာကုသိတဝိသရိမေမာဒီတိုင်းပဲဖွင့်ဆိုထားတယ်ဒုဆိုကုသိတကုသိတဆိုချင်းနဲ့ဆရာမကောင်းဘူးရွှေရှားကောင်းတယ် ခါဆိုတာခြင်းနဲ့အတိုင်းဘာမှရှိတဲ့အရာမဟုတ်ဘူးအဲ့ဒီနှစ်ခုပေါင်းဆက်ထားတာအဲ့ဒီတော့ဒီဒုက္ခဆိုတဲ့စကားလုံးလေးကဘယ်သူကိုညင်ညွတ်တာတော့ဆိုဘုန်းကြီးတို့တကယ်ရဲ့တဏ္ဍာမှာဖြစ်နေတယ်ရုပ်နဲ့နာမဒီနှစ်ခုညင်ညွတ်တာအဲ့ဒီရုပ်နဲ့နာဆိုတဲ့ဒီနှစ်ခုကြီးမိတော့ကလေးနဲ့အနာတ္တတူတယ်အဲ့ဒီမိတော့ကလေးကိုဖျောင်းစီနဲ့မိစာကနေပြီးတော့ အပိနေတယ်လို့ဒီဒုက္ခလေးကဘယ်ပေါ်မှာတင်းနေတယ်လို့ဆရာဆရာအကြောင်းတရားတွေပေါ်မှာတင်းနေတယ်အဲ့ဒီအကြောင်းတရားကုံဆုံးသွားတာနဲ့တကယ်နဲ့မိတော့ကလေးကရပ်တည်ခွင့်မရှိတော့ဘူးပြောမယ်ဆိုရင်နိဗ္ဗာန်ရဲ့သဘောဟာအဲ့ဒါမျိုးကိုညွှန်ပြပြောတာနော်ဘဝကိုတွေ့တာတဲ့ပုဂ္ဂိုလ်တွေကတော့ကြမ်းခံပြီးတော့နိဗ္ဗာန်ပျော်စရာကောင်းတဲ့ဒေသလို့ ဘဝတဏ္ဍာဆိုဘဝဆိုတာဆက်လက်ဖြစ်ပေါ်နေတာကိုကျင့်နဲ့နေဘဝတဏ္ဍာလူတွေမှာဘလို့ဒုက္ခရောက်နေနေဘဝကိုတွေ့တာပဲတဏ္ဍာအဆက်လက်ရှိနေကြတာဖြစ်ချင်းနေတာပဲမဖြစ်ရဘူးဆိုရင်ကြောက်သွားမှာပဲကြည့်နေအေးနိဗ္ဗာန်ကြရင်ဘာမှမဖြစ်တော့ဘူးဆိုကြောက်သွားမှာဘာဖြစ်လို့လဲဆိုဖြစ်ချင်းနေလို့ဖြစ်ရတဲ့ဒုက္ခကိုမြင်ပြီး ဖြစ်ရတာကိုဒုက္ခလို့မြင်ပြီးမကောင်းမှုလို့မြင်လာပြီဆိုတဲ့ပုဂ္ဂိုလ်တရားဟာဖြစ်ချင်မအောင်လားဖြစ်ချင်တော့ဘူးအဲ့တော့သင်္ခါရဆိုတဲ့ဒုက္ခလို့ခေါ်ရတဲ့ယုတ်တိဏ္ဍီလုံးဝချုပ်ငြိမ်းတာကိုလည်းနိဗ္ဗာန်လို့ခေါ်တယ်အဲ့ဒီနိဗ္ဗာန်ဟာအရှိတရားလို့ပြောပြတာနော်ချုပ်ငြိမ်းမှုဆိုတဲ့တဘာဝလေးရှိနေတယ်ဒါကိုပြောတာနော်ချုပ်ငြိမ်းမှုဆိုတဲ့တဘာဝလေးကလောကမှာ
တဲ့အရာမဟုတ်ဘူး
Zoom the cool, look be like the pitta at Yarakumo, Chong Yemus and a Taura Shimid at Yaraku. And I never the ball would do it all, send you be a chivo. Tommy never a sheet, they are a good yard to say to say the day to Yodo lose away. The Yonananga, a pitta yard. Babylon, Chitty out of your other, Chikonaga, Piana, and me, Leo. Piana, and me, Leo. But you got more far be like this, eh? Jamie, you must say, Mija, Pua, and if you don't move far be like. Edda, let a jama. Mija, Puli, Domo, guess Mija, and if you're a chill like that, come, meet up with him, she would. Eddie, meet on Leo, Piana, and my sister, Misa, Leo, could be like. Hello, guess meeting machine in Roma, meet up here 11, guess, so I, yeah, Konaga. He put that, who beat up, Hala, Bailoni, yeah, Tan, yeah, Eliha, people who jump. The Budapchen, Lara, yeah. Do the other, yeah, PI, Eddie, John Dong, Bonson, like that, kind of meet up here, Bola, do let do, John, let do it. Eddie, meet up here, oh. Piana and Misa were goopy or be like their cajano. Piana and Misa were yelled at me of Leo. Bear John Dia, Bear Ariga Sabido. Talk Bang Gunin in the lesson. Piana and Machine and Misa and Piausi got Tabi Gunin in it. Johnny got Talk Bang in a mola. Edelu, where do you can I go young and the hour? Saya Saya, Pissi that day at Johnshi the Lu, Talk Bang be that day at Johnshi. So do that of producing cause.Producing cause or total data. A jansura, a new music, Sanagasura, Pissi that a jang, Erago, producing cause local. Pissi that a jang, total data. Now, Piazza, I know, Misa, do I did me, Midocle, Mufa Beta, Hogan, Maho, who, no? Sanlet Shen Bani, our top and beta, the Chedoya, the root of supporting cause.ဥပ္ပတ္ထမကတော့ခေါ်။ထောက်ပံ့ထားတဲ့အကြောင်း။လေကလေးရှိနေတဲ့အောက်ဆီဂျင်ပေါ့လေပြောမယ်ဆိုရင်အဲ့ဒါလေးရှိနေတာကဆပ်ပอร์ตင်းကော့စ်ပဲ။အဲ့တော့ပရိုဂျက်ရှင်ကော့စ်ကထုတ်လုပ်ထားတဲ့အရာကိုဆပ်ပอร์ตင်းကော့စ်ကထိန်းပေးထား။အဲ့ဒီကော့စ်တွေမရှိတော့ဘူးဆိုတာနဲ့တကြိုင်နဲ့ဒီမိလောက်လေးရဲ့ရှင်တန်မှုကရဆိုင်မသွားဘူးလား။ရဆိုင်သွားတယ်။လူပွားဒုက္ခနာနဲ့ဒီတိုင
အဲ့ဒီ cost နှစ်ခုထိမ့်သိမ်းဆောင်းဆောင်ထားတဲ့အချိန်လေးမှာရှိနေတယ်။မြတ်စွာဘုရားကသဗ္ဗေသင်္ခါရာလို့ဆိုတဲ့ဟာကိုရည်ညွှန်းပြောတယ်။တန်ဆိုတာအကြောင်းတရားတွေကစုပေါင်းပြီးတော့ခါရလုံးဆောင်ဖန်တီးထားတာလို့ပြောတာ။ဒီလိုတစ်ခုလည်းမဟုတ်ဘူး။အကြောင်းတွေကစုပေါင်းပြီးတော့လုံးဆောင်ထားတာ။ United condition, united cause တွေကသူရဲ့အာဆွမ်းအားတွေကိုတဏှီနဲ့အသုံးပြုပြီးတော့ဖန်တီးထားလိုက်လို့ရပ်တည်နိုင်။အဲဒါကြောင့်မို့ပဋ္ဌာန်းမှာဆိုရင် 24 conditions ဆို။ 24 ပစ္စည်းဖျားဟောတာ။တစ်ခုနဲ့တစ်ခုဆက်သွယ်ပြီးတော့ဒီလိုရပ်တည်နေတာ။ဒါသင်္ခါရ။အဲဒါသင်္ချာစဉ်းစားကြည့်မယ်ဆိုရင်ဘလောက်ကြောက်စရာကောင်းလို့ဆိုရင်အကြောင်းပေါ်မှာမိတီးနေတဲ့အရာတစ်ခုဟာပျက်စီးလွယ်ဖို့တိတ်သေးချာအကြောင်းပေါ်မှာအားကိုးနေရတဲ့အကြောင်းပြက်သွားတဲ့နေရာနဲ့ပါသွားပြီလားဖြစ်အကြောင်းပြက်သွားတဲ့နေရာနဲ့ပါသွားပြီမိစာကုံသွားမယ်စီကုံသွားမယ်ဆိုရင်မိတော်ကလေးကရပ်တည်နိုင်မှာမလားရပ်တည်နိုင်တော့ဘူးအကြောင်းတွေကုံသွားတာအဲ့ဒီသဘောကိုဆင်ញင်စဉ်းစားကြည့်လို့ရှိရင်ကိုယ့်ရဲ့ဘဝလေးကိုဆင်ញင်လို့ရတာပေါ့ဒီလေဒုရယာ၄၀နဲ့အမြတ်ရုပ်ခန္ဓာကိုယ်ကြီးအတွက်ဘာတွေလုပ်နေကြရတော့ဆိုရင်နေ့စဉ်နဲ့မြဥတုနဲ့အာဟာရလို့ဆိုရတယ်ပြတ်တာတဲ့ဥတုမှာနေကြရတယ်အာဟာရနဲ့ဖြစ်တင်ပေးနေကြရတယ်အခြေခံအကြောင်းတရားကတော့ကံပေါ်ကံကနေပြီးတော့ထုတ်လုပ်ပေးလိုက်တဲ့ဘဝလေးတစ်ခုမှာဥတုတွေအာဟာရတွေစိတ်တွေက
다리가 턱반 군이 빼자로 그로 야띠니자라. 아니, 정리 아래 울티라도시, 들어가는 미에라서 문예우. 들어오면 예배는 들어 턱반 아래 야, 그러로 미에로 야. 예서 미아가, 신신이 따여바리로 와서, 아니사 땅부단. 아니사 땅부단. မမြဲတဲ့အကြောင်းတရားကထုတ်လုပ်လိုက်တဲ့အကျိုးတရားဟာကုတော်နေဆံဘဝိတ္တိဘယ်လိုလုပ်မြဲနိုင်မှာတော့တဲ့။အရာပြောပြီးပြောထားတာနော်။အနိစ္စတံဘူတံကုတော်နေဆံဘဝိတ္တိ။မမြဲတဲ့အရာကထုတ်လုပ်ထားတဲ့အရာလေးတစ်ခုဟာဘယ်လိုလုပ်မြဲမှာလဲလို့။မမြဲတဲ့သဘောကိုစဉ်းစားလို့ရ။ အဲ့တော့မမြဲတဲ့အရာတွေကထုတ်လုပ်ထားတယ်ဆိုဘုန်းကြီးတို့စိတ်အကြောင်းကိုကြည့်ကြရအောင်။အများဖြင့်ချင်းနေကြတယ်စိတ်ကဘယ်မှာရှိဘိုင်ထဲမှာရှိတယ်နှလုံးထဲမှာရှိတယ်ဦးနှောက်ထဲမှာရှိတယ်ဒီလိုပြောနေကြ။စိတ်ကပြတ်တာလည်းမဟုတ်တော့အိတ်နေတဲ့အချိန်မှာဘဝင်စိတ်ရှိတယ်။နိုးလာတဲ့အခါမျက်စိကမြင်မြင်သိစိတ်တွေဖြစ်တယ်။ ဝိသိစိတ်တွေဖြစ်တယ်နားကကြားရင်ကြားသည့်စိတ်တွေဖြစ်တယ်ဒီလိုလူတွေရဲ့စိတ်နဲ့ကိုယ်နဲ့ဟာမကင်းမကွာအမြဲတမ်းဖြစ်နေတာဆိုတော့စိတ်ဟာအမြဲတမ်းရှိနေတယ်လို့ဒီလိုထင်ရောက်ထင်မှားဖြစ်ဖို့ဆို illusion လို့ခေါ်တယ် အကြောင်းအကျောင်းဖြစ်ပေါ်လာတဲ့အဖြစ်တရားများသာဖြစ်ပါတယ်။ဒါကြောင့်မို့စိတ်ကိုဇာတဖြစ်ပေါ်လာတဲ့တရား။ဖြစ်လာတဲ့တရားဆိုကြတဲ့ကဆံရအကြောင်းတရားကထုံးလုပ်လိုက်လို့ဖြစ်လာတာ။ဖြစ်လာပြီးတော့လေပြန်ပြီးတော့ပျက်စီးသွားရတယ်။နောက်အကြောင်းတရားတစ်ခုကထပ်ပြီးထုံးလုပ်တယ်။ထပ်ပြီးထုံးလုပ်တယ်။မပြတ်ထုံးနေသည့်အတွက်ကြောင့်ရပ်တန့်ပြီးတော့မနေဘူးဆက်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 ဖြစ်နေတယ
say that, do say, John Lee Jump Shit as well. For you to say, I bear my sheet owners or own of him, my sheet and look Yolo Yamla. Condition the cool in it of Yolo Yam, oh? No longer am I sheet and look of Yolo Yamla. A bit of my then had a bowery, I hurry out to go meet sheet of chitters, or hurry out to them and say she need the young young say him and did look in that jack. เอ๊ะตะชั่วจ้ะတော့စိတ်ဟာရုပ်ရဲ့အကျိုးဆက်လို့ဒီလိုယူဆရဲ့ပုံပုံနေရှိတယ်အနောက်တိုင်းကပုံပုံစိတ်ဆိုတာအုံနောက်ကိုခေါ်တာတော့အာယုံကြောတွေကိုခေါ်တာတော့ရသော်ဘုရားကအုံနောက်နဲ့အာယုံကြောနဲ့ကတခြားစီဆိုပါစို့ကက်စ်မီတင်လေးထဲမှာခုနက အမမအမချင်းပို့လို့ရအောင်ဘင်္ဂလေးပါတယ်ကက်စ်ပါတယ်လူတူတူတယောက်ရဲ့အားဆိုင်ပြီးတော့ဖိချင်းမှုလေးပါတယ်အဲ့ဒီအကြောင်းတွေဆုံးလိုက်တဲ့အခါကျတော့မှမိရောက်ကလေးဆိုပေါ်လာအဲ့ဒါလိုပဲလူရဲ့တဏ္ဍာမှာကံတရားကဖန်တီးထားတဲ့ပုစီတော်တီဆိုတာဖြစ်နိုင်ခြေလေးတွေတော့ရှိတာပေါ့သူတော့ တွေးကြည့်လိုက်လေမိကြည့်ဖူးထဲမှာဂက်စ်မိကြည့်ထဲမှာမိရှိသလားလို့မေးလို့ရှင်ဘယ်လိုရှင်လို့ရလဲဟိုကြီးတို့မိနစ်တုန်းကမေလဂျာမနီနာကဩစတြီးယားဆိုနိုင်ငံရှိတယ်အဲဒီဩစတြီးယားနိုင်ငံမှာယူရိုကဗီယင်နာအဲဒီဗီယင်နာတက္ကသိုလ်ကြီးအကြီးကြီး ဘီနာတက္ကသိုလ်ကပါမောက္ခတရားကဖိတ်ပြီးစိတ်အကြံဟောပေးပါဆိုလို့နှစ်ရက်တော့ဟောပြီးတော့မိကုန်နေမိအဲ့ဒီမှာဆိုက်ကောလော်ဂျီနဲ့ပတ်သက်တဲ့ပါမောက္ခတရားနဲ့ပတ်သက်ပြီးဘုန်းကြီးကမေးလိုက်တယ်စိတ်ဟာဒီရဲ့တဏ္ဍာမှာရှိနေသလားလို့ဆို ရှိနေတယ်ဘယ်မှာရှိအောင်အုံနောက်ထဲမှာရှိနေတယ်အဲ့ဒါလို့ဖြေ
ုံနောက်ထဲမှာရှိတယ်လို့ဖြစ်သူတို့ကအုံနောက်ကိုပဲစိတ်လိုယူတာရှိတယ်ဘုရားအဲ့လိုဖြစ်တော့ဘုန်းကြီးမေးလိုက်တယ်အဲ့လိုဆိုလို့ရှိရင်လို့ဒီတာထဲမှာအတန်ရှိနေသလားလို့ပီယာနိုထဲမှာအတန်ရှိလားဆိုမရှိဘူးဒါပြန်အဲ့ဒီအတန်ဘယ်အရရတာလို့ဆိုတိခတ်တဲ့ပုံပုံနဲ့ခုနကဆိုင်ရဆိုင်ရအကြောင်းနေဆုံးလို့ပေါ့ကဲစမီးကြီးထဲမှာမရှိလားမရှိဘူးအဲ့ဒီမရှိတဲ့လို့သူ့ရဲ့အုံနောက်ထဲမှာလည်းစိတ်ရှိနေတာမဟုတ်ဘူးနှလုံးသားထဲမှာလည်းစိတ်ရှိနေတာမဟုတ်ဘူးဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်သာဖြစ်ပေါ်လာတယ်လို့ဘုရားဘာသာတရားတော်အရာဒီလိုနားလည်ရပါတယ်လို့ထပ်ပြီးတော့ရှင်းပြသူတို့စဉ်းစားသွားသူတို့တစ်လုံးလက်ခံလာတာအုံနောက်ကိုပဲစိတ်လို့ခေါ်လာအာယုကနေပြီးတော့အုံနောက်ဒီပေါ့အစီအမြင်အာယုကနေပြီးတော့ဝင်လာတယ်ဝင်လာတယ်ကနေပြီးအဆင်ဆင်သတင်းပို့ပြီးတော့လှုပ်ရှားသွားတယ်စိတ်ဖြစ်ပေါ်လာတယ်လို့ဒီလိုယူဆထားတာဆိုတော့သူတို့အတွေးခေါ်နေတာပြောင်းဖို့ရရုပ်တရက်အမှန်တမ်းအခက်ခဲတယ်။အဲ့တော့ဘုရားတရားတော်ရကဒီအာယုံကြောတွေပါလေဆိုတော့ possibility စိတ်ဖြစ်ပေါ်စေနိုင်တဲ့နေရာဌာနမျိုးသာဖြစ်တယ်စိတ်မဟုတ်ဘူးသူကယုတ်တရားများသာဖြစ်တယ်။စိတ်ဆိုတာယုတ်တရားကိုအမိပြုပြီးတော့ဖြစ်လာတဲ့ဘာဝတရားတစ်ခုပဲ။ယုတ်ကိုလည်းစိတ်ခေါ်တာမဟုတ်ဘူးသူတို့ကယုတ်ကိုတချို့ကစိတ်လို့ယူဆတယ်စိတ်ဆိုတာမရှိဘူးရုပ်ရဲ့လှုပ်ရှားမှုကဖြစ်တယ်လို့ဒီလိုဆိုတဲ့ပုံစံတွေကဆိုတယ်အဲဒါတော့ဘုန်းကြီးတို့အပြီးမှာကြမ်းအရာဆိုလို့ရှိရင်စိတ်ဆိုတာဟာအရှိတရားမဟုတ်ဘူးအဖြစ်တရားလို့ပြောလို့ရတယ်အရှိတရားဆိုတာနိဗ္ဗာန်အဖြစ်တရားဆိုတာအကြောင်းကိုမျောငဲ့နေရတယ်အကြောင်းဆုံစည်းမှဖြစ်တယ်ဒါကြောင့်မို့လို့စိတ်ဖြစ်တရားအဖြစ်တရားဖြစ်လို့ရသော်ဘုရားကဓမ္မလေးလေးပါဠိတော်မှာဥပ္ပန္နံဟောတိဆိုပြီးတော့အကြောင်းတရားတွေနဲ့အကျိုးတရားတွေနဲ့ဒီလိုဟောတော့ဥပ္ပစ္စတိနဲ့ဟောတော့ဖြစ်တယ်လို့ပဲဟောတယ်ရှိတယ်လို့မဟုတ်ဘူးနော်အဲ့တော့စိတ်လေးကဘယ်လိုဖြစ်ပေါ်လာသလဲဆိုတာကိုလေ့လာကြည့်ဖို့ရအတွက်လိုအပ်တဲ့အခြေခံအချက်ကလေးတွေကိုပထမကြည့်ရအောင်ရုပ်ကိုအမိပြုပြီးတော့စိတ်ကလေးဖြစ်လာတယ်အဲ့တော့စိတ်ကိုဖြစ်ပေါ်လာစေတတ်တဲ့နေရာတိုင်းကတော့စိတ်ကိုမဖြစ်စေနိုင်ဘူးပေါ့ဖြစ်ပေါ်စေနိုင်တဲ့ရုပ်တွေကိုကြည့်ရမယ်ဆိုလို့ရှိရင်စိတ်ဟာဘာကြောင့်ဖြစ်လာဘယ်လိုဖြစ်လာတယ်ဆိုရင်ဝိထုနဲ့အာယုံဆုံလို့ဖြစ်တာရှင်းအောင်ပြောရမယ်ဆိုလို့ရှင်လက်နဲ့စီနဲ့ထိပြီးသွားလို့ရှင်အတန်လေးထွက်မလာဘူးလားဆောင်းကျိုးနဲ့လက်ကလေးနဲ့ထိလိုက်လို့ရှင်အတန်မထွက်ဘူးလားအေးအဲ့ဒီဆုံစည်းမှုသည်ဆုံစည်းရဲ့ဆိုတာတိခတ်တာကိုပြောတယ်ဆုံးစည်းမှုသည်အတန်ထွက်ပေါ်ခြင်းအကြောင်းဖြစ်တယ်လို့ပဲဒုက္ခနာကုံမှာရှိတဲ့ရုပ်တရားတွေနဲ့သို့မဟုတ်နန္တရားနဲ့ပြမ္မဗဟိတကအာယုတွေနဲ့ဆုံစည်းမှုဟာစိတ်ဖြစ်ပေါ်ဖို့ရာအကြောင်းတစ်ခုပဲလို့ပြောတော့ဆာလို့ပြောရင်ဝိထုအာယုဝိထုဆိုတာစိတ်ရဲ့ဖြစ်ရာတည်ရာတည်ရဲဆိုတာအကြာကြီးတည်နေတာမဟုတ်ဘူးစိတ်ရဲ့ဖြစ်ရာမြည်ရာလို့ပြောဥပမာမဲ့အတန်လေးဟာစောင်းတန်လေးဆိုရင်စောင်းတန်လေးကဘယ်လိုမှီးနေတယ်ဆိုရင်စောင်းကျုံနဲ့စောင်းအိုးကိုမှီးနေစောင်းကျုံနဲ့စောင်းအိုးသည်စောင်းတန်ရဲ့မြည်ရာဖြစ်တယ်လူဤလက်ကစောင်းတန်ရဲ့မြည်ရာဟုတ်ကဲ့လားလက်ကထွက်တဲ့အတန်မဟုတ်ဘူးနော်လက်ကထွက်တဲ့အတန်မဟုတ်ဘူးစောင်းရိုးနဲ့စောင်းအိုးကနေထွက်လာတဲ့အတန်ဒါကြောင့်မို့လို့ဒီအတန်လေးဟာစောင်းရိုးစောင်းအိုးကိုမှီးတယ်လက်ပေါ်မှာမှီးတာမဟုတ်ဘူးထို့တူပဲမျက်စိနှလုံးဖွင့်ပြီးတော့ကြည့်လိုက်လို့အမြင်အာရုံလေးတွေမျက်စိနဲ့လာပြီးတော့ထိလိုက်တယ် impeachment
အာယုန်နဲ့ဝတ္ထုနဲ့ထိလိုက်တာတာမန်ကြည့်ရင်တော့ဒီထိခိုက်မှုတွေကဘာမှတာမန်ပုဂ္ဂိုလ်ကြီးကြားနိုင်လောက်တဲ့အနေထားမရှိဘူးသူရဲ့သူ့စွမ်းအားကစိတ်တစ်ခုဖြစ်ပေါ်စေလောက်အောင်ပြင်ထန်စိတ်တစ်ခုဖြစ်ပေါ်လာစေနိုင်မျက်စိနဲ့အဆင့်အာယုန်တွေကထိခိုက်မှုလေးပဲအဲ့ဒါလေးဆွန်လိုက်တာထိလိုက်တာပဲနော်လူတွေကတော့ထိလိုက်တယ်လို့မသိလိုက်ဘူးပေါ့ဥပမာမဲ့အတန်လေးကနားနဲ့ထိလိုက်တယ်အနံ့လေးနဲ့နှာခေါင်းနဲ့ထိလိုက်တယ်အရသာနဲ့ဒါတွေကြတော့ထိမှန်းသိတာလေပေါ့နှာခေါင်းနဲ့အနံ့နဲ့ထိတာသိတာလေအရသာနဲ့ရှာနဲ့ထိတာလည်းသိတာလေခန္ဓာကိုယ်နဲ့ဒီဖွတ်တပါယုံနဲ့ထိတာလည်းသိတာလေမျက်စိကနေပြီးတော့ရူပါယုံကနေမျက်စိကိုအဆင်းအာယုံတွေကမျက်စိကိုလာထိတာကြာသိမ့်မသိတာတို့တော့အဲ့ဒီထိခိုက်မှုရဲ့စွမ်းအားဟာဘလောက်ပြင်းလဲလို့ဆိုလို့ရှိရင်စိတ်တစ်ခုမွေးဖွားစေတယ်ဒီထိခိုက်မှုတွေဒါကြောင့်သုတ်တံပါဠိတော်တွေမှာမြတ်စွာဘုရားသက္ကုံစပဋိစ္စရူပိစ္စဥပိစ္စတိသက္ကုဝိညာဏံသက္ကုပတ္တရယုံနဲ့အဆင်းအာယုံဒီနှစ်ခုကိုမှီပြီးတော့သက္ကုဝိညာဉ်စိတ်လေးကဖြစ်ရပါတယ်လို့ဒီလိုခေါ်တာနော်အဲ့တော့ဒီသက္ကုဝိညာဉ်လို့ဆိုတဲ့မြင်သိစိတ်ကလေးဟာမျက်စိထဲမှာလည်းရှိတာမဟုတ်ဘူးသူသက္ကုပတ္တရယုံမျက်စိကိုလာပြီးတော့ထိတယ်ရူပယုံထဲမှာလည်းရှိနေတာမဟုတ်ဘူးသူတို့နှစ်ခုကြားမှာလည်းရှိနေတာမဟုတ်ဘူးဘယ်မှာမှရှိနေတာမဟုတ်ဘူးဒါကြောင့်မို့အရှိတရားမဟုတ်ဘူးလို့ပြောဒီလေပူရှင်းအောင်လို့စဉ်းစားကြည့်ပေါ့ဆောင်းရိုးလေးကိုလက်နဲ့တီးခတ်လိုက်လို့ဆောင်းတန်ကလေးထွက်လာတယ်အဲ့ဒီဆောင်းတန်လေးဟာဆောင်းရိုးထဲမှာရှိနေသလားလို့စဉ်းစားကြည့်ပေါ့ရှိနေတာဟုတ်ကဲ့လားမဟုတ်ဘူးသူမချာနာတဲ့ချင်းနဲ့ kait အောင်တီးရင်သူမချာနာတဲ့ချင်းသာထွက်မှာပဲတီးပြင်းတဲ့ချင်းတီးရင်တီးပြင်းတဲ့ချင်းသာထွက်တယ်ဟုတ်ကဲ့လားရှိနေတာမဟုတ်ဘူးအဲ့တော့ဆောင်းကျိုးလေးနဲ့လက်ကလေးနဲ့ထိလိုက်မှုသည်ထိုနှစ်ခုပေါင်းစုံမှုဟာအကြောင်းတစ်ခုဖြစ်လာတယ်အဲ့တော့ဆောင်းအိုးနဲ့ဆောင်းကျိုးထဲမှာလည်းပဲဒီအတန်လေးကရှိနေတာမဟုတ်ဘူးတိခတ်သူရဲ့လက်ထဲမှာလည်းပဲဒီအတန်လေးကရှိနေတာမဟုတ်ဘူးလက်နဲ့ကျိုးချားတဲ့မှာလည်းပဲအတန်လေးကရှိနေတာမဟုတ်ဘူးတဲ့ထင်ရှားတယ်မဟုတ်လားဘယ်မှာမှမရှိဘူးဆိုတာလေလိုက်ချင်ရင်ဘယ်နေရာမှမရှိဘူးဆိုတာသိထားတို့တော့ဘယ်ရောက်လာတာတုံးလို့မေးလို့ရှင်အเจ้าကြောင့်ဖြစ်လာတာဟုတ်အเจ้าကြောင့်ဖြစ်လာအဲ့ဒါကိုဝိသုဒ္ဓိမတ်မှာရှင်းရှင်းလေးရေးထားတာရှိတယ်နတ်သက္ခုတော်ဇာယရိဖတ်တပင်စမဖတ်တာလေငါးခုမျိုးဖြစ်တဲ့နန္တရားတွေဟာတဲ့ဉာဏ်လုံးထဲကထွက်လာတာလည်းမဟုတ်ဘူးနာရူပတော်မြင်စရာရူပယုံကထွက်လာတာလည်းမဟုတ်ဘူးတဲ့နာတေတံဥပိန္နမန္တရာအဲ့ဒီနှစ်ခုရဲ့ခြားကထွက်လာတာလည်းမဟုတ်ဘူးဟေတုံစပပုံဟေတုံပဋိစ္စပပဝန္တိသင်္ခတာသင်္ခတာတရားဆိုတာအကြောင်းကနေစလာတာเจ้าอย่างဖြစ်တယ်လို့ပြောတာနားလည်အောင်လို့သူကဥပမာလေးပါရေးထားတယ်ပေဟတာယတတ်တော်ယထာပေပေဟတာယဗေရိယစီတီးလိုက်လို့ထွက်ပေါ်လာတဲ့အတန်ကလေးလို့ပဲတဲ့ဆိုနားမလည်စရာအကြောင်းကိုမရှိဘူးဟုတ်ကဲ့ဒါကြောင့်မလို့စိတ်ဆိုတာအဖြစ်တရားလို့ပြောတာအရှိတရားမဟုတ်ဘူးဘာဖြစ်လို့အဖြစ်တရားဆိုရင်အကြောင်းတရားတွေပေါင်းစုံတဲ့အခါမှာဖြစ်လာသည့်အတွက်ကြောင့်အဖြစ်တရားအဲ့တော့အကြောင်းတရားတွေဆုံမဖြစ်တယ်ဆိုရင်အကြောင်းတရားတွေမဆုံရင်မဖြစ်ဘူးဆိုတဲ့အိဗယ်မရဘူးလားအေးပရိစ္ဆသမုပ္ပါကိုမြတ်စွာဘုရားဟောတဲ့အခါကျတော့ဣမတဥပ္ပါဒာဣဒံဥပ္ပစ္စတိဒါဖြစ်လို့ဟောပါဖြစ်တာဒါဖြစ်လို့ဟိုပါဖြစ်တာအကြောင်းဖြစ်လို့အကျိုးဆောင်ဖြစ်တာအိမတမေတတိဣဒံဟောတိဒါရှိနေဒါရှိမှာပဲဟော
今年这里呢，飘了飘，这个龙都落里呢，喏，他是呢，胡阿是呢，他撇了胡阿撇了，他们是人胡阿们是药物的，胡阿人多呢，他们人多嘛呗，哈，没别的道理，为啥都不过，他的内脏呢，没啥子好处。这个娃娃家里个，龙新鲜的能吃到那边。有些对年里呢，娃娃的家伙穿比较棉毛衫，都老开的，都得打打棉内盖的，棉内盖的就讲看比了，那得就标了啊。他们对呢，他们对年呢，别那呜呜的，年纪年也那那么啊。你大家不如岁数来的呀哈，撇的呀呗，细的呀毛。大片白崩片拉的来了没留心，阿有那无处收集提盖了皮包拉拉，大片尖锐包，喏，阿有那无处收米了皮茶，阿有那水呢松了皮茶，听见吗？给咱们听见吗？把这地沟都弄走，无处说了把表来弄。谁也谁也谁也低也谁也密也有的把我的压力我无处都靠吧的可能人们上班里和别人的那种是上有上欧啊那那时候上有上欧里的上也密也没撇过来上单也密也没撇过来西单里的西个的西单也密也没撇过来撇的西单里啊西里啊西单也米啊撇的哎呀六位谁也米啊无处用啊超牛系的谁也米啊超牛系的哎呀我买啊然后无处的阿妈标他我看那个进来的钱买不了吧嘞也是一些的哪些的哎呀考虑的标来过也是哪那那呀古今天晚上也是那那那呀古哈里亚外出喏也是那那那呀古哈里亚哦我只有乔巴的口塞库我出多大我出干那我出西瓦我出干呀我出哈里亚外出啊谁也密呀谁也米呀地呀我都有瞧巴的看哎呀有个米比了谁去的是来的把我标的谁来有那哈比较难洗对了我都有个我们米原来偏来的谁敢洗的有点嘛让我们洗有没有帮你嘛多比了谁记得他去的帮助路线但有没有帮我有没有洗的帮有给没的帮你嘛做路线阿鲁巴雷伯马说路线米亚乌里有没行为的撇点大家不是在这边一刹那嘛 Association 是当被有点现在是的把标来都是修长雷鼓啊你标出来现在是的修长雷鼓啊喏撇亚刹那来读啊没撇亚刹那是米亚乌里有读啊没阿友呢读啊没这家呢撇啊没这家呢敲啊没哈第雷鼓呢嘛就要完撇到嘛这苦雷鼓有啊诶这苦啊这尼亚个宝的阿友啊呢这尼亚是多少年的什么后这苦雷鼓有了这苦雷也是了这个人都要这苦雷鼓这苦雷鼓 Associate 撇他的一个叫这苦雷鼓撇的这苦雷鲁片里哦，苏西塔啦，看那的苦。苏西塔里边叫这苦雷鲁片里讲，这个了这苦雷某苦的，所以说，这苦文件是连片路线，大把谁家大大那是个得看那苦是啊，路片的。哎，这苦文件是呢，大把谁家大大那是个得看那苦路哈。米亚乌图嘎嘞嘟噜呗阿尤嘎嘞嘟噜呗撇这谁买嘎嘞嘟噜呗撇到嘞谁买嘎嘞嘟噜呗 SC1 嘛这苦人路线
quá bia chán ăn gì à bà má mới xin được công luôn. Đủ lý hết xây mà đã khu luôn về miền nào đấy. Thế cái đó đã khu hộ cái là sao mà con đã khu, chết khu, à nó. Xây cái này đã khu, xây ra đây cái con đã khu, sao chết khu mà là. The unity of eight. Chết khu rồi đã khu luôn phải xin thả. Bà xin lâu này phải xin thả rồi sao con nào biểu đấy. Mìa phía bỏ là đây này là đủ lưu về. Nhiều lên này thì biểu mũi đây này là đủ lưu về. Nào phía là đây chạy máy này là đủ lưu về. Biết đó là chạy máy này là đủ lưu về được rồi. Đã khu về được phía bỏ là. Ở đây là association. Tạm biểu đã biết xe hóa xa. Ở đây bỏ ra này là biểu. Ở đây xây cháu một lý đàn ông này sở hữu xin. Vũ thư cho phá hủ tí ạ. Vô thư yếu, vô thư sở thì mà sẽ yếm mía tía của vô thư lục khó vả đấy. Sẽ yếm mía tía của vô thư lục khó đấy. Ê đi vô thư lục khó đấy này à hả? Khá nà gồm rèm à xa chí lại mẹ sở lô xin. Sẽ khu bà tà ra yếu lục khó đấy, mẹ xí. Sẽ khu vô thư. Tó đà bà tà ra yếu lục khó đấy. Tó đà vô thư. Khá nà bà tà ra yếu lục khó đấy. Khá nà vô thư. Dì hoa bà tà ra yếu lục khó đấy. Dì hoa vô thư. Kaya Padara Yolo Kore, Kaya Watu, Piro Haria Watu. Say a Mia Haria Watu. Janet said a Mia Haria Watu. Era Watu Chom Yu. Eri Watu Chom Yuma, Ione La Vio Bora. Say Chichen, Jom. Era go back Bong Chow Long with the water chile. Bong Chow Long. Được lý cháu cháu này đi mẹ. Đi đây là khá giá đó, tăng lý đi thoát mà lao. Tôi bảo tôi bốn lý đi đây mẹ tham vào sở lô xin, tăng thoát bảo mà. Mà thoát phụ. Bốn lý được lý này là thi mì vì sở lô xin, tăng lý thoát mà. Biên miên thi, biên miên chế chế thoát mẹ. Tà tà lý thi, tăng đô lưu thoát mẹ hò. Ấy là xây xử ra lê về thi lưu vết. Ai yêu nè vô thu nè sống dĩ nè đi ít đời dạo sinh liệt. Chuyện nè đi. Cô chí nè. Lê sẽ mì ưu mà mẹ generator để khu mong thả rời sổ lô xin. Generator lê bắt nè nè nâu nè nè thị nè lô thì mì liệt lên nè đạc mò ra. Ê đi thị mù yên tỏa ra nè nè bè nè mì liệt nè mà ông là. Mì liệt nè mù. Mì vô thu gà thô lô nè. Chắc bì lại nè nè bè nè mong xe tỏa mà. Ấy là lúc xe mẹ bia thông nè, xe mẹ bia thông nè, lưu lý xe mẹ tự khu ghê, tì nhé nè đè yà dì, mẹ xì nè yà dì lù dì lù xe gà thiên dòa. Mà mà rò, tù gà lệ bà nè đè nông nè thông nè rà mò là. Yà nè là mò hù, thông nè đè chong nè gà lè bì nè, bì nè lù chú lì nè gà lè bì lại nè, bò nè. Ấy nè hò mẹo. Ấy là vô thư yêu chồng bà. Sạc khu vô thư sở ra sạc khu bà ta ra yêu cục yêu rê sở ra tì bí đà bí đà bà nà lê rê bố bố. Tê mù rê bố bố. Tô ta vô thư, tô ta bà ta ra yêu, kà nà vô thư, kà nà bà ta ra yêu, sì vò vô thư, sì vò bà ta ra yêu, kà yà vô thư, kà yà bà ta ra yêu. Kà nà gù mà bè nì à thị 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 lù tì rê nì à rì mà nà yà kà bà ta ra. Chèm nè, hà rì yà vô thư, hà rì yà vô thư Vì rõ nhá thì là bà bà yếu cháu lý là tôn lạc đến nhà mà biểu vi đạp chết nhé, nó. Hãy yếu thư sở, thì chá xây thì mi bí đạp chết đến nhà. Hoàn tà rè, hoàn nè rè, sở, nà lông nà mà thên xa. Xên xa rè, tùy khó rè, ông nà mà thên xa. Rồi, cháu dù nì nè, tên nhà xa xa bí đạp chết bó lì rè lù. Nhá xa bí đạp chết bó lì rè lù. Nên lúc nào cũng dì nhóm bí đọc cho cái là mà hô phú. Để cho bí đọc mà xe ra thì gà lê hà rê yá sở ra hát ô gàng ngô bí đọc mà hô phú. Sẽ yên mì yá vô thú lù tì lù sô lù lạ. Tớ tớ bí đọc mà chẳng hẳn đồ nhám nhá gà hà rê yá vô thú thì nà lúc nào rê mà xì rê tùy rê mà xì rê. Thà nà lúc nào rê mà xì rê lù bí đọc mà tùy rê mà xì rê bí đọc là tà lê. Nó? Nà lúc nào rê mà xì rê lê bắt nê rê tùy rê mà xì rê lù bí đọc là tà lê. Tớ rồi, nà lông nà rè yào đè chạy mà.
စေတီယာမီယာဖြစ်တယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ထားတော့အဲ့ဒီဝိတုယုတ်6ပါးနဲ့6ပါးကိုအမိပြုပြီးတော့စိတ်ကလေးတွေအဖြစ်ပေါ်လာတာအဲ့ဒီဝိတုယုတ်6ပါးကိုမှီပြီးတော့စိတ်ကလေးတွေပေါ်လာတာစီကိုမှီပြီးတော့အတန်ပေါ်တယ်စောင်းကျိုးနဲ့စောင်းဟုတ်ကိုမှီပြုပြီးတော့စောင်းတန်ပေါ်လာတယ်မိစ္ဆူးလေးကိုမှီပြီးတော့မိတော့ကလေးပေါ်လာအဲ့ဒီသဘောပဲသို့တော့ဟာဒီဝိတုယုတ်6ပါးရှိနေုံနဲ့အတန်ဒီစိတ်ဟာပေါ်ကလားလဲဆိုတော့မပေါ်သေးဘူးစီကလေးရှိနေုံနဲ့အတန်ထွက်ကလားမထွက်သေးဘူးစီတီးတဲ့ဒုက္ခလေးလာအောင်ပဲစီတီးတဲ့ဒုက္ခဆိုတာလို့ပဲအခုဒီမှာကျတော့အာယုံ6ပါးလို့ပြောမယ်အာယုံဆိုတဲ့စကားလုံးကပါဠိစကားလုံးကိုပါဠိသက်ဝေါဟာရပေါ့ပါဠိကအာရမဏအာစရာလာပြီးရမဏပျော်မွေ့ရဲ့ဆက်အဓိပ္ပာယ်သူရဲ့စိတ်တွေဟာအာယုံပေါ်မှာသွားပြီးပျော်မွေ့နေကြတာအာယုံရှိရာကိုသွားပြီးတော့ပျော်မွေ့သို့တော်လည်းဒါတင်စားပြီးတော့ပြောတဲ့စကားလုံးမျိုးတွေ metaphorical term လို့ခေါ်တယ် metaphorical ဆိုတာကအရာတည်းမှလည်းဒီလိုပဲပြောရတာပဲ metaphorical နဲ့ပြောတာပဲစိတ်ကနေထွက်သွားပြီးအာယုံဘက်ကိုထွက်သွားပြီးသွားပြောနေတာဒီလိုမဟုတ်ဘူးစိတ်ကတွေးနေတာဟာပြောနေတဲ့သဘောပဲပေါ့ကောင်းတဲ့အာယုံဝဲဖြစ်ဖြစ်မကောင်းတဲ့အာယုံဝဲဖြစ်ဖြစ်ဆိုပါစို့လူတယောက်ဟာတစ်ခုကိုမြင်ပြီးရင်စိတ်ကအဲ့ဒီမြင်ထားတဲ့အာယုံပေါ်မှာရောက်နေဘူးလားအတန်လေးတတန်ကြားလိုက်လို့ရှိရင်ကြားတဲ့အတန်ပေါ်မှာအတွေးတွေရောက်နေဘူးလားဟောအဲ့ဒါကိုအာကန္တဝရမတိအာရမဏအာကန္တဝရမန္တိဣထာတိအာရမဏစိတ်ကလေးကလာရောက်ပြီးတော့ပြောင်းမွေ့နေတယ်လာရောက်ပြီးတော့ကျက်စားနေတယ်ဆိုတဲ့အဓိပ္ပာယ်နဲ့ဖွင့်ဆိုတာတကယ်စိတ်ကနေထွက်ပြီးတော့အဲ့ဒီထဲသွားနေတာတော့မဟုတ်ဘူးပေါ့သို့တော့စိတ်နဲ့အာယုံနဲ့တွေ့မနေဘူးလားမျက်စိကနဲ့အဆင်းအာယုံလေးဆုံလိုက်တာနဲ့တကယ်နဲ့စိတ်ကလေးကပေါ်လာတယ်အဲ့ဒီစိတ်ကလေးကဘယ်သူနဲ့အလုံးလုံးနေတော့ဆိုတော့သူကမျက်စိနဲ့အလုံးလုံးထားမဟုတ်ဘူးမျက်စိပေါ်မှာလားထင်တဲ့အာယုံနဲ့သွားအလုံးလုံးအဲ့ဒါကြောင့်မလို့သူကိုအာခန္ဓဝရမတိအစ္ဆာလို့ပြောတာအာယုံပေါ်မှာသွားပြောတာမျက်စိပေါ်မှာပြောတာဟုတ်ကဲ့လားအေးနားကအတန်လေးကြားလို့ရှင်လေအတန်ပေါ်မှာသွားပြောတာလားနားပေါ်မှာပြောနေတာလားအတန်ပေါ်မှာသွားပြောတာနှာခေါင်းကအနံ့လေးရလို့ရှင်လေအဲ့ဒီစိတ်ကအနံ့ပေါ်လားနှာခေါင်းပေါ်လားအနံ့ပေါ်မှာအဲ့တော့အာယုံပေါ်သွားနေတယ်ဆိုတာမထင်ရှားဘူးလားเออเตยาก็อย่างนั้นแหละตื้อถี่ละในขาจ้ะรู้ရှင်เลยอย่างตาบอมาสึกเกลียดตัวได้ค้าเองค้าได้ชูเองชูเองงานเองงานเนี่ยซะทีဖြင့်อ๋ออย่างตาบอมาตั้วนี่อายุบอมาดูละถี่รู้ရှင်เอ๊ยเองเอ๊ยเลยปูเองปูเลยอ๋อถี่ด้วยก้าวเองก้าวเลยไม่ก้าวเองไม่ก้าวจ้างเองจ้างเลยลุเองลุเลยฮะอายุบอมาไม่ตั้วเปียวစိတ်ကူးလိုက်ပြီဆိုလို့ရှိရင်လည်းအဲ့ဒါတွေကိုအခြေခံပြီးတော့ကူးထားတဲ့စိတ်ကူးတွေကလည်းပဲစိတ်ဟာအဲ့ဒီစိတ်ထဲမှာပေါ်လာတဲ့အာရုံတွေပေါ်မှာပဲသွားနေတာပဲမှန်လားဒါကြောင့်မို့လို့အာရမဏဆိုတဲ့စကားလုံးဟာအာလာရောက်ပြီးတော့ရမဏပြောနေတာဘသူတွေလာပြီးပြောနေတာလို့ဆိုစိတ်လာပြီးတော့ပြောနေတာဒါကြောင့်မို့လို့အာရမဏအာယုံစိတ်ရဲ့ပျော်မွေ့ရာဒီလိုအဓိပ္ပာယ်ရမယ်နော်နောက်တစ်ခုကအာလံဘနာဆိုတဲ့အဓိပ္ပာယ်နဲ့ရေးတာလည်းရှိသေးတယ်။အဲ့ဒါကြတော့ရာကောင်းမဟုတ်ဘူးလနဲ့မနဲ့ဗာရချိုက်ဆင်ပြီးအာလံဘနာဆိုအသုံးတော်နေပါလေပါတယ်ရှိတယ်။အာလံဘနာဆိုတာဆွဲကင်အာရမဏပစ္စည်းကိုဖွင့်တဲ့အခါကျတော့စိတ်ကလေးကသူ့အတူမထနိုင်ဘူးမဖြစ်နိုင်ဘူး။အာယုန်လေးတစ်ခုနဲ့တွေ့တဲ့အခါအာယုန်လေးကိုမှီပြီးတော့စိတ်အတွေးတွေပေါ်လာဖြစ်တော့ကြောင်းအားမရှိတဲ့လူကြီးဂျိုဒန်လေးကင်ပြီးတော့လမ်းလျှောက်ရတယ်လို့စိတ်ကလေးကလည်းပဲအဲ့ဒီအာယုံပေါ်မှာလမ်းလျှောက်တယ်လို့ဒီလိုပြီးပြီးတော့လမ်းလျှောက်တယ်ဆိုတဲ့အဓိပ္ပာယ်နဲ့အာရမဏပစ္စည်းရောမှာအဲ့ဒါလို့ဖွင့်ဘာပဲဖြစ်ဖြစ်စိတ်ကလေးရဲ့မှီတွေ့ရလို့အဓိပ္ပာယ်ပြောလို့ရတယ်ပေါ့အဲ့တော့ကိုယ်စိတ်လေးကိုကိုယ်စဉ်းစားသုံးသပ်ကြည့်ပေါ့စိတ်ကလေးကပေါ်လာပြီလို့ရှင်မျက်စိကမြင်တဲ့အစဉ်အာယုံပေါ်မှာသွားပြောနေတာလားသို့မဟုတ်အဲ့ဒီပေါ်မှာစိတ်ကလေးကမီးနေလားလားဟောနားကကြားတဲ့အတန်ပေါ်မှာပြောနေတာလားနားတဲ့နားကကြားတဲ့အတန်နဲ့
ตางูมีပြီးတော့ပေါ်နေတာလားဟောတေသာစဉ်းစားကြည့်လိုက်လို့ရှိရင်တဘာဝတရားမြင်တာထင်တာရှိတာပါအဲ့ဒါကွန်တెంပလေးရှင်းပဲအနုပဒနာလို့ခေါ်တယ်တတိညာနဲ့စဉ်းစားအပ္ပိုင်းလုပ်တယ်ဆိုတာအဲ့ဒါပြောခုဘဝလက်တွေ့နဲ့စဉ်းစားကြည့်လိုက်လို့ရှိရင်ဒါဖြစ်နေရှာရှာသိတာပဲဟုတ်တော့ဒါအပ္ပိုင်းလုပ်တယ်ခေါ်တာပေါ့ အာယုန်နဲ့ဝတ္ထုဆုံလိုက်တာနဲ့တကယ်နဲ့စိတ်ကလေးတွေပေါ်တယ်အဲ့တော့ဘယ်စိတ်တွေပေါ်ကြတာတော့လို့ဆိုတာဒါအဓိကအကြောင်းနှစ်ခုကိုပြောတာဒီဖြစ်အကြောင်းတွေရှိသေးတယ်အာယုန်နဲ့ဝတ္ထုဆုံစည်းခြင်းတွေဒါအားလုံးနဲ့ဆိုင်တဲ့ common condition, common cause ကိုပြောတယ်အားလုံးနဲ့ဆိုင်တဲ့အကြောင်းအရာတစ်ခုကိုပြောတယ်ဥပမာပဲဆိုတော့ မြင်စရာအာယုန်လေးနဲ့ဆုံလိုက်ပြီဆိုလို့ရှိရင်မြင်သိစိတ်တွေစက္ခုဝိညာဉ်စိတ်ကစပြီပစ္စတရဝိဇ္ဇာကစပြီတော့မြင်သိစိတ်တွေဖြစ်သွားတယ်မြင်သိစိတ်တွေဖြစ်တယ်ဆိုတာအမြင်အာယုန်ပေါ်မှာဖြစ်တဲ့စိတ်ကစက္ခုဝိညာဉ်စိတ်ပြီးအမြင်အာယုန်တစ်ခုတည်းကိုလာယူနိုင်လို့စက္ခုဝိညာဉ်စိတ်ကိုပြောတယ် သို့သောကြံတဲ့စိတ်တွေကအမြင်အာယုံပေါ်မှာအလုံးလုံးတဲ့စိတ်တွေကစက္ကူဝိညာဉ်စိတ်တစ်ခုတည်းမဟုတ်ဘူးเนาะစက္ကူဝိညာဏကိုဝိထိစိတ်တွေအားလုံးဟာအမြင်အာယုံပေါ်မှာလို့တယ်ဒါနဲ့အောင်ပြောရမယ်ဆိုလို့ရှိရင်မျက်စိကိုအမြင်အာယုံလေးလာဆုံလိုက်တာနဲ့တကယ်နဲ့သူ့အသက်ပေါ်လာတဲ့အာယုံလေးကိုတကားဖွင့်ပေးတဲ့စိတ်ကပင်စတာရဝိဇ္ဇာစိတ် attention လုပ်လိုက်တယ်သူကattention လုပ်ပြီးရင်သူကြောက်သွားပြီသူတောင်ပြီးသွားပြီစိတ်တွေကအံ့ဩစရာတော့ကောင်းတယ်စိတ်တစ်ခုနဲ့တစ်ခုသူတို့မသိလိုက်ဘူးပြတ်သွားတယ်စက္ခုပင်စတာရဝိဇ္ဇာစိတ်ဆိုတာဒီမျက်စိကနေအဆင့်အာယုန်လေးကလာပြီးတော့ထိလိုက်တာနဲ့တကယ်နဲ့သူကဖြတ်ခံတယ်ဆိုတကားဖွင့်ပေးလိုက် attention လုပ်လိုက်တယ်အဲ့ဒီသူကဖွင့်ပေးလိုက်မှာစက္ခုဝိညာဉ်စိတ်ကမြင်လိုက်တယ်မြင်ပြီးလည်းသူကပြတ်သွားပြန် နောက်ကတံတိဆိုင်စိတ်ကနေပြီးတော့လက်ခံလိုက်ခံယူလိုက်တယ်ခံယူပြီးသူကပြတ်သွားပြန်လက်ခံစိတ်ကနောက်ကတံတိရဏစိတ်ကစုံစမ်းလိုက်တယ်စုံစမ်းပြီးလည်းသူကပြတ်သွားတယ်နောက်ကဝုဒ္ဓစိတ်ကဘာဆိုတာလေးကိုသူဆုံးဖြတ်ချက်ချပြီးသူလည်းပြတ်သွားအဲ့ဒီအာယုရဲ့အရာလာပေါ်မှာတွေးပြီးတော့သိနိုင်တာကြတော့ဇောစိတ်ချမှတ်တည်တယ်ဒါဇောတောင်မှဒီပထမအကျင့်ဖြစ်တာဒီ မဟုတ်သေးဘူးမနောဒရာဒီမနောထွာရလို့ဆိုရင်နောက်ကနေပြီးဆက်တိုက်လိုက်လာတဲ့ဝီထိစိတ်တွေနဲ့မှတည်တာသူကတော့ initialize လုပ်တာပဲရှိဘယ်လိုနားလည်ရတော့လို့ဆိုလို့ရှင်တရားစစ်မီးမရှိတဲ့နေရာတွေမှာအင်ဂျင်ဆက်နှိုးလိုက်တယ်မဟုတ်လားအင်ဂျင်ဆက်နှိုးလိုက်တဲ့အခါကျတော့ generatorလေးကတစ်ပတ်နှစ်ပတ်သုံးလေးပတ်လေယုံနဲ့မီးပွင့်ရလား ပပောင်းရစွာနဲ့မှာပွက်အဲ့ဒါလိုပဲစိတ်ကလေးတစ်လုံးနှလုံးဖြည့်အောင်နဲ့အာယုံကိုမသိနိုင်နေဘူးသူက repeatedly အချိန်ချင်းကြားရမှသူကသိတာအဲ့ဒါကြောင့်မို့စိတ်တွေကအများကြီးဖြစ်ရတယ်သိလို့မြန်တယ်စိတ်တွေဖြစ်တယ်အလုံးကိုလည်းမြန်တယ်ဖြစ်မှမသိတော့တခုတည်းလို့ထင်ရအောင်လည်းမြန်တယ်ကလေးငယ်တွေတစ်ခါတလေကျတော့မိစကိုကင်ပြီးတော့ ညံညံရမ်းနေတဲ့ခါကျတော့ဘေးကကြီးတဲ့လူမှမိဝိုင်းကြီးလို့ထင်ရတယ်တကယ်တော့မိဝိုင်းမဟုတ်ဘူးတချို့နေရာတွေမှာတရားစင်မျိုးစပိန်တရံမျိုးဆင်ထားတာရှိတယ်သွားနေတယ်လို့ထင်ရတယ်ပတ်ဦးတစ်ခုတစ်ခုနဲ့တစ်ခုညင်းတစ်ခုတောက်နေတယ်လဲနေတယ်လို့ထင်ရတယ်တကယ်တော့လဲတာမဟုတ်ဘူးအဲ့လိုမျိုးလို illusion ဖြစ်သွားတော့အောင်သူတို့အလင်းညံနဲ့နှုတ်ရှိနေတယ် အဲ့တော့တကားဖွင့်ပေးတဲ့ attention စိတ်ကလေးပြီးသွားရင်မြင်တဲ့စိတ်ပြီးလို့ရှင်လက်ခံတဲ့စိတ်ပြီးလို့ရှင်စူးစမ်းတဲ့စိတ်ပြီးရင်တတ်မှတ်တဲ့စိတ်တတ်မှတ်တဲ့စိတ်ပြီးတော့တာနဲ့တကယ်နဲ့အာယုကိုခံစားတဲ့ဇောစိတ်ကြီးအာယုနဲ့ခံစားတဲ့ဇောစိတ်ကြီးက ခုနှစ်ကြိမ်လောက်တော့ပြီးတဲ့ဒီထပ်ဖြစ်ပြီးတဲ့နောက်မှာဒရာယုံလို့ခေါ်တဲ့အဲ့ဒါကိုစမြုပ်ပြန်တဲ့စိတ်မျိုးပေါ့အဲ့ဒါကိုဆက်ခံတဲ့စိတ်မျိုး retentive အင်္ဂလိပ်လိုတချို့ကတော့ registration လို့ပြန်တယ်တကယ်တော့ retentive ဆိုတဲ့အဓိပ္ပာယ်ကပို့ပြီးတော့နှိစက်တယ်ပေါ့ဇောရဲ့အရှိန်နဲ့လိုက်သွားတဲ့သူကအကျိုးစိတ်ပဲ
ธรรมะတော့သူ့ကိုဘုံဝင်စိတ်လို့ပဲခေါ်တယ်ပိဋိဘုံဝင်ကလို့ခေါ်တယ်အဲ့ဒီလိုစိတ်တွေဖြစ်သွားလို့ရှိရင်ခန္ဓာကအာယုံလေးရဲ့တက်တန်းကုန်သွားတယ်မျက်စိနဲ့ရူပါယုံလေးလာထိတဲ့အာယုံရဲ့တက်တန်းကုန်သွားတယ်ဒီမှာပဲဒီပေါ်မှာပန်းအုပ်ပေါ်မှာရှိတဲ့ပန်းပွင့်လေးမျက်စိနဲ့ဆုံလိုက်တဲ့ရူပါယုံလေးကသူ့ရဲ့တက်တန်းရှိဒီမှာရှိတဲ့ဟာကိုတက်တန်းပြောတော့မဟုတ်ဘူးမျက်စိနဲ့လာပြီးတော့ဆုံလိုက်တဲ့ဒီပန်းပွင့်လေးရဲ့တက်တန်းကဘယ်လောက်ကြာလို့စိတ်ဆက်ခွန်နှစ်ချက်ပဲကြာစိတ်ဆက်ခွန်နှစ်ချက်နဲ့ညီညာတဲ့တက်တန်းရှိရှိစိတ်ဆက်ခွန်နှစ်ချက်ဖြည့်ပြီးလို့ရှင်သူ့တက်တန်းကုန်သွားပန်းဝရမှာရှိတဲ့ပန်းကိုပြောတာမဟုတ်ဘူးနောက်တစ်ထပ်ကြည့်ဒါနောက်တစ်ထပ်မြင်တာတစ်ခါမြင်တဲ့ဟာလေးရဲ့တက်တန်းအဲ့လောက်ပဲရှိတဏှာကြီးစိုက်ကြည့်နေလေသူ့တက်တန်းကဒီလိုပဲသွားနေပါပဲသူ့ရဲ့တက်တန်းလေးက18ချက်ပဲခဏငယ်နဲ့ပြောမယ်ဆိုလို့ရှိရင်50နှစ်တစ်ချက်ပေါ့ဖြစ်တည်ပြက်ဒါနဲ့ပြောမယ်ဆိုလို့ရှိရင်50နှစ်တစ်ချက်အဲ့ဒီတက်တန်းလေးကုံဆုံးတယ်လေသူကနောက်ထပ်မြင်တာနောက်ထပ်မှတ်တာနောက်ထပ်မြင်တာနောက်ထပ်မှတ်တာနဲ့သွားနေတယ်အဲ့တော့ဒါတွေကိုဒီလိုအာယုံနဲ့ဝိထုနဲ့ဆုံစည်းတာကိုအကြောင်းပြုပြီးတော့ဒီစိတ်ဆိုတာဖြစ်ပေါ်လာရတာတဲ့တဘာဝထာဝရရှိနေတဲ့အရာမဟုတ်ဘူးထာဝရရှိနေတဲ့အရာမဟုတ်ဘူးဆိုတော့မျက်စိမိတ်ထားရင်မြင်သည့်စိတ်တွေဖြစ်ခဲ့လာနားကအတန်တရားပဲနဲ့ကြားသည့်စိတ်ဖြစ်ခဲ့လာမဖြစ်ခွင့်နဲ့ဆိုလို့ရှိရင်နားထဲမှာအမြဲကြားနေမှာပေါ့ရှိနေတယ်ဆိုလို့ရှိရင်ဒီသိစိတ်လေးကအမြဲတမ်းသိနေမှာပေါ့အတန်ကိုအဲ့လိုသိနေတာမှမရှိပဲဟုတ်တယ်မလားနှကောင်းကအနတ်မရပဲနဲ့နန္တိစိတ်ဆိုတာဖြစ်ပါ့မဖြစ်ဘူးဩကောင်းပြီမျက်စိနဲ့ရူပါယုံနဲ့သက္ခုပ္ပတာကဆုံလိုက်လို့မြင်သိစိတ်ကလေးဖြစ်လာတယ်ဆိုတော့အဲ့ဒီမြင်သိစိတ်ကလေးကဘယ်နေရာကဖြစ်လာတာလို့ဆိုတော့မျက်လုံးကဖြစ်တာအရာပြောလို့ရှိရင်မျက်လုံးထဲကဖြစ်တာသက္ကဝတ္ထုကိုမှီပြီးတော့ဖြစ်တယ်လို့ပြောတာနော်ရူပါယုံကဖြစ်တာလားဆိုတော့မဟုတ်ဘူးမြင်ရတဲ့အစင်းအာယုံကဖြစ်တာမဟုတ်ဘူးသို့သောအဲ့ဒီအာယုံနဲ့ဝတ္ထုဆုံလိုက်တဲ့အခါမှာမြင်သိစိတ်ကလေးပေါ်လာတယ်အဲ့ဒီမြင်သိစိတ်ဒီဘယ်နေရာကပေါ်တာလို့ဆိုဟောဒီသက္ကဝတ္ထုကပေါ်တယ်လို့ပြောဒါကိုပြီပြီးတော့ဖြစ်ဘာကြောင့်အဲ့လိုပြောနိုင်လို့ဆိုမျက်စိကန်းနေမြင်သိစိတ်မလာတော့ဘူးပြီအမိမရှိပဲနဲ့မဖြစ်ဘူးလို့ပြောတာနော်ကြာတိစိတ်လေးကလည်းပဲသောတပတာရကိုမိပြီးတော့ဖြစ်တယ်နန္တိစိတ်ကလည်းခန္ဓာပတာရကိုမိပြီးတော့ဖြစ်တယ်လယတိစိတ်ကလည်းဇီဝပတာရကိုမိပြီးတော့ဖြစ်တယ်ဖြီတိစိတ်ကလည်းကာယပတာရကိုမိပြီးတော့ဖြစ်တယ်ဟောဒီဟာတွေကမိပြီးတော့ဖြစ်ရတယ်ကျန်တဲ့စိတ်တွေကျတော့ဘာကိုမိဖြစ်တယ်ဆိုဟရိယဝတ္ထုဟရိယကိုမိဖြစ်တယ်ဘာလို့လို့ဆိုသူတို့ကမျက်စိမြင်တာလည်းမဆိုင်ဘူးနားနဲ့ကြားတာလည်းမဆိုင်ဘူးဆက်ပြီးတော့တွေးတဲ့အတွေးတွေဟုတ်ကဲ့လားဟောဒီမြင်သိစိတ်ဖြစ်နိုင်တာကမျက်စိကပဲဖြစ်နိုင်တယ်ဒါကိုသက္ကုဝိညာဉ်စိတ်ဒီသက္ကုဝိထုကိုမှီဤလို့ဒီလိုပြီးတော့သင်တဲ့လူတွေကသင်ရတာ apply လုပ်တဲ့အခါကျတော့ဒီလို apply လုပ်ချင်ဝိထုရောက်ချောင်းပါမှာသက္ကုဝိညာဉ်စိတ်ဒီသက္ကုဝိထုကိုမှီတယ်ကာဏဝိညာဉ်စိတ်ဒီကာဏဝိထုကိုမှီတယ်အဲသောတာဝိညာဉ်စိတ်ဒီသောတာဝတ္ထုကိုမိတယ်ခန္ဓာဝိညာဉ်စိတ်ဒီခန္ဓာဝတ္ထုကိုမိတယ်ဇီဝဝိညာဉ်စိတ်ဒီဇီဝဝတ္ထုကိုမိတယ်ကာယဝိညာဉ်စိတ်ဒီကာယဝတ္ထုကိုမိတယ်တို့ဒီလိုပြောတာပြီးပြီးတော့ဖြစ်တယ်ကျန်တဲ့စိတ်တွေကြတော့ဟရိယဝတ္ထုကိုမိတယ်တို့ဒီလိုပြောတာဖြစ်ပေါ်တဲ့နေရာဒါကိုရည်ညွှန်းတာနော်ဖြစ်ပေါ်တဲ့နေရာစီတံလေးပဲအဖြစ်တုံးလို့စီပေါ်အဖြစ်စောင်းတံလေးပဲအဖြစ်တုံးစောင်းရိုးစောင်းအိုးအဖြစ်တာလက်ကနာတာမဟုတ်ဘူးဒုက္ခနာတာမဟုတ်ဘူးဒီလိုဆိုလို့အဲ့တော့စိတ်မြင်သိစိတ်ကလေးဒီပန်းမွင့်လေးကိုမြင်လို့မြင်သိစိတ်ကလေးဆိုရင်ပန်းမွင့်ကဖြစ်လာတာမဟုတ်ဘူးအဲ့တော့ခုနပြောထားတာနဲ့သွားပြီးတော့ရောဖို့မရောနဲ့ဘူးနော်ခုနပြောတဲ့ထဲမှာဒီစိတ်ကလေးကမျက်စိထဲမှာရှိနေတာတော့မဟုတ်ဘူး။သို့သောဖြစ်တဲ့အခါတော့မျက်စိကိုပြီးဖြစ်ရတယ်။ဒါဒီလိုပြောတာနော်။အတန်ဒီဆိုတော့စီစံဒီစီထဲမှာရှိတာမဟုတ်ဘူး။ဒ
ตัวนี้ย้ายไล่ได้ขนาดอตันถั่วล่ะตีไล่ได้ขนาดอตันถั่วล่ะไอ้อตันนี่สีก็มีไปแล้วဖြစ်ล่ะสีบ่ปาไว้ไอ้อตันဖြစ်ပါမဖြစ်ဘူးตัวโตสีเเละมาชื่อนี่ล่ะล่ะรู้ไม่มีရှိဘူးดิโนပြောอ่ะสักกุวินญ์ใส่ดิสักกุปะตาละยกมาชื่อนี่ล่ะล่ะรู้ไม่ရှိรูปายุเนี่ยส่งมีไล่ได้ขปากกันเนี่ยปอล่ะ တော်တော်ဝိညာဉ်စိတ်တွေကလည်းအတန်းနဲ့နားနဲ့ဆုံးလိုက်တဲ့အခါဖောင်းနဲ့ပေါ်လာပြီးပြတ်သွားတယ်ခန္ဓာဝိညာဉ်စိတ်ကလည်းထုတ်တူပဲနှာခေါင်းနဲ့အနံ့နဲ့ဇီဝဝိညာဉ်စိတ်ကလည်းပဲအရသာနဲ့ရှာနဲ့ကာယဝိညာဉ်စိတ်ကလည်းကိုယ်နဲ့ခွတ်တပ်ပါရုံနဲ့ဆုံးလိုက်တဲ့အခါပေါ်လာတို့တော့ကြည့်ဒီနေရာမှာတတိထာမှာမိဖြစ်တာဝတ္ထုရောချောက်ပါလို့ပြောတယ် ဆုံးစည်းတဲ့နေရာမှာဟရိယဝတ္ထုနဲ့ဓမ္မယုံနဲ့ဆုံးတယ်လို့မပြောဘူးအဲ့ချာမနင်းစာဓမ္မေစပဋိစ္စဥပ္ပစ္စတိမနောဝိညာဏဉာဏ်နဲ့စိတ်တွေကြတော့မနနဲ့ဆုံးတယ်လို့ပြောတာဟရိယနဲ့ဆုံးတယ်လို့မပြောဘူးအဲ့ဒါကိုတတိထားအာယရဏ၆ပါးရေးတွေ့တဲ့အခါကျတော့အင်တာနယ်အစ္စတာနယ်အတွင်းအာယရဏ၆ခုအပြင်အာယရဏ၆ခု အဲ့ဒီအတွင်းအာရဏ၆ခုလို့ပြောတဲ့အခါမှာဘာတွေပြောရုံဆိုစက္ခုသောတာခန္ဓာစီဝါကာယမနဟရယမဟုတ်ဘူးเนาะဒီမှာဟရယမဟုတ်ဒါပြီးဘာဖြစ်လို့ဒီလိုပြောတာတော့လို့မေးလို့ရှိရင်နှလုံးသားတတ်တတ်ကစိတ်ကိုဖြစ်စေနိုင်တဲ့အနေထားမရှိဘူးအားလုံးကဘဝင်စိတ်ဆိုတဲ့အခြေခံစိတ်မရှိလို့ရှိရင်စိတ်ဆိုမပေါ်နိုင်ဘူးဆိုတဲ့အဓိပ္ပာယ် ထင်ရှားစေတယ်။ဒါကြောင့်မလို့အထာတလေးနေထက်ကြတာပါ။အာယုန်တစ်ခုဟာတဲ့။တက္ကနပေါက်ကနေအမြဲတမ်းရောက်တယ်ဆို။တက္ကနပေါက်မှာအမြဲတမ်းထင်တယ်။ဆိုတော့ဝိရိယ၆ပါးရှိတယ်လို့ဓဝရလည်း၆ခုရှိတယ်။တက္ကန၆၊တက္ကန၆ခုရှိတယ်။အဲ့ဒီတက္ကဟာ စေတကားလို့ပြောနိုင်ပေမဲ့လို့ပို့ပြီးတော့တဝါဝကြတာတော့အာယုန်ရဲ့တကားလို့ပြောအာယုန်နဲ့ဝင်တဲ့တကားတွေက၆ခုရှိတယ်အာယုန်ကဆိုတော့ရူပါယုန်ကနေပြီးတော့ဝင်လာတဲ့တကားပေါက်က၁၀ခုပဲတာဒါရူပါယုန်ရဲ့ဝင်ရတကားပေါက်လို့ပြောအတန်ရဲ့ဝင်ရတကားပေါက်ကသောတပ္ပတာအနတ်ရဲ့ဝင်ရတကားပေါက်ကခန္ဓာပတာ ရာသာရဲ့အရာသာရဲ့ဝိညာဉ်တကားပေါ့ပါဆေဝဝိညာဉ်နောက်ပြီးတော့စေဝဖွတ်တတ်ပါရုံရဲ့ဝိညာဉ်တကားဝကကာယဟောကျန်တဲ့အာယုန်တွေရဲ့ဝိညာဉ်တကားဝဘယ်သူလို့ဆိုဘဝင်စိတ်ဒါရဲ့ဘုမနလို့ပဲသုံးလိုက်တယ်အဲ့မနလို့ဒါမှမဟုတ်လို့ကျန်တာတွေပါဖွင့်တဲ့အခါကျတော့မနောထွာရမိုင်းတူလို့ခေါ်တဲ့ဟာစိတ်တကားဆိုတာဘယ်သူကိုပြောတာလဲဆိုဘဝင်စိတ်ကိုပြောတာပါ အဲ့တော့အခုမှတ်ရမှာစိတ်ဖြစ်လာတယ်ဆိုတာလိုအပ်တဲ့အခြေအနေတွေကိုပြောပြမယ်ဆိုလို့ရှိရင်ဝိတ္တယုံ၆ပါးကိုလေ့လာရမယ်အာယုံ၆မျိုးကိုလေ့လာရမယ်နောက်ပြီးတော့ဒွါရ၆မျိုးကိုလေ့လာရမယ်အဲ့ဒီဝိတ္တရဲ့အာယုံရဲ့ဒွါရကနေပြီးဆက်သွယ်ပြီးတော့ဆက်သွယ်မိသွားပြီဆိုလို့ရှိရင်ခန္ဓာစိတ်ကလေးပေါ်လာ ဆိုပါစို့ရူပါယုံဆိုတဲ့အာယုန်ကြီးအိုင်းကျိုးကနေပြီးတော့စကုဝတ္ထုကိုလာထိကိုက်တယ်အဲ့ဒီချိန်မှာစကုဝိညာဉ်စိတ်ပေါ်တယ်ဆိုစကုဝိညာဉ်ရူပါယုံနဲ့အလုံးလုံးတဲ့စိတ်တွေလည်းပေါ်တယ်ပေါ့တို့တူရဲ့အတန်ကဤယဒုဝကနေပြီးတော့ဝင်လာပြီးတဲ့အခါကျတော့သောတပတ္တာရပေါ်မှာလာပြီးတော့ထိကိုက်တယ်ထိကိုက်တဲ့အခါမှာသောတဝိညာဉ်စိတ်ပေါ်လာအဲ့ဒီတိုင်းပဲ ခန္ဓာပဒါရဇီဝပဒါရကာယပဒါရ။တော့ဟရိယဝတ္ထုနဲ့ပတ်သက်လာတဲ့အခါကျတော့မျက်စိကမြင်တာလည်းမဟုတ်ဘူး၊နားကကြားတာလည်းမဟုတ်ဘူး၊နှာခေါင်းကအနံ့ရတာလည်းမဟုတ်ဘူး၊လျှာကလည်းရရတာလည်းမဟုတ်ဘူး၊ခန္ဓာကိုယ်ကထိတွေ့ရတာလည်းမဟုတ်ဘူး၊စိတ်သက်သက်နဲ့တွေးပြီးတော့ယူတာ။ရှိတာလည်းဖြစ်တယ်၊မရှိတာလည်းဖြစ်တယ်သူက။တွေးယူတာဆိုတာအရှိကြီးပဲမဟုတ်ဘူး၊မရှိတာလည်းတွေးတာပ
ောင်းတွေးလို့မရဘူးလားလက်ချင်းကအကြောင်းကိုဟုတ်လား
မရှိသေးပေမဲ့လို့လက်မြင်ကဘယ်သူလာမယ်ဆိုတော့လာမယ်တွေတွေးပြီးတော့လုံးလို့ရတာပဲသို့တော်လာကြမှာလာမှာပေါ့လက်မြင်ကအကြောင်းနဲ့တွေးဟိုနောက်နေ့ခါအကြောင်းနဲ့တွေးလို့ရတာပဲလေအဲ့လိုတွေးလာတာတွေကြတော့သူကမိုင်းဒိုးကနေဝင်လာတယ်မိုင်းဒိုးကဝင်ပြီးတော့စိတ်ဖြစ်လာတော့ခဏဟရိယာကနေဖြစ်လာတယ်ဟရိယာကိုမှီပြီးတော့စိတ်ကဖြစ်တယ်အဲ့ဒါကြောင့်မလို့ဒွါရ6ပါးတဲ့ကြတော့မနောဒွါရပါတယ်ဝဋ္ဌိယုတ်ထဲကြတော့မနောဒွါရမပါဘူးအဲ့တော့အာယုံ6ပါးဒွါရ6ပါးဝဋ္ဌိယုတ်6ပါးအဲ့ဒါတွေကနေစုံစည်းပြီးပေါင်းစုံလိုက်တဲ့အခါကျတော့စိတ်ကလေးဖြစ်လာတာပါတဲ့ဒါစိတ်ဖြစ်ပေါ်လာပုံပဲအချင်းအားဖြင့်စိတ်ဖြစ်ပေါ်လာဖို့သိတာမြင်တာအောင်လို့ပြောပြတာနော်အဲ့တော့ဘဝင်စိတ်ဆိုတဲ့အခြေခံစိတ်ကလေးမရှိဘဲနဲ့ကြံတဲ့ဟာတွေဖြစ်ဘူးအထက်တလေးနေထက်ကရာမှာအာယုန်တိုင်းအာယုန်နေဟာတဲ့ဆိုပါလို့မျက်စိကမြင်ရတဲ့အဆင်းအာယုန်ဒီတခါနှစ်ခုတပြိုင်တည်းလာနှစ်ခုတခါတည်းထိတယ်လို့ပြောတယ်နှစ်ခုဆိုတာအိုင်းတိုးကိုလည်းရောက်လာတယ်မိုင်းတိုးကိုလည်းရောက်လာတယ်ဒါကြောင့်မို့လို့ဘဝင်ဆိုတာလှုပ်တယ်ဆိုတာအဲ့ဒါကြောင့်ပြောတယ်အာယုန်တစ်ခုဟာအဲ့ဒါကနှစ်ခုကနေပြီးဝင်လာဝင်ပေါက်မရှိဘဲနဲ့ဘယ်လိုလုပ်မှဝင်လို့မရဘူးဟုတ်ကဲ့ဝင်ပေါက်ဆိုတာရှိရဒုက္ခနာကုံမှလည်းပဲထိုးတူပဲအာယုံရဲ့ဝင်ပေါက်တွေနဲ့ဝင်လာတဲ့အခါကျတော့အာယုံဝင်လာတဲ့အတွက်ကြောင့်အတွင်းအပြင်ဘက်နဲ့အတွင်းနဲ့ဆက်သွယ်ရဆိုတော့အိမ်ပြင်ကလူကအိမ်ထဲရောက်ချင်လို့ရှိရင်တံခါးကိုအသုံးမပြုပါဘူးလားပြုရတယ်တံခါးပေါက်ကပဲဝင်ရမယ်အဲ့ဒါလိုပဲအာယုံဆိုတဲ့အိမ်ပြင်ကအရာကအိမ်ထဲကိုလာချင်တယ်ဆိုလို့ရှိရင်ဒီတံခါးကပဲဝင်ရမှာပဲသူအဲ့တော့မျက်စိကမြင်လိုက်တဲ့အဆင်းအာယုံလေးတစ်ခုသည်အိုင်းတို့မှလည်းပေါ်လာတယ်မိုင်းတို့မှလည်းတော့ပေါ်တယ်မျက်စိတွေလည်းထိရမယ်ဒီဘဝစိတ်တရားကိုလည်းတော့ထိရမယ်အဲ့ဒီနှစ်ခုရှိမှဒါကြောင့်မို့လို့တစ်ပြိုင်နက်ဖြစ်လာပြီးတော့ဘဝစိတ်ဟာပြတ်သွားတာဆိုတော့အဲ့ဒါကြောင့်ပြတ်တယ်ဘုန်းကြီးတို့မနစ်တုန်းကမလေးရှားသွားပြီးတော့ဗိဓမ္မာသင်္ချန်ပို့ချတယ်။အဲဒီဗိဓမ္မာသင်္ချန်ပို့ချတော့ဘူဂေရီးယားဘုန်းကြီးတော်ပါထူးထူးဆန်းဆန်းပေါ့ဘူဂေရီးယားဆိုကြောက်ရရတယ်။ရူမေးနီးယားတို့ဘူဂေရီးယားတို့အရင်ကကွန်မြူနတီနိုင်ငံတွေပေါ့သူစကားတော့နားထောင်အောင်အတန်းကလားလည်းတူဘူဂေရီးယားကဘာပြရတော့ဆိုလို့ရှိရင်ခိတ္တပန္နိယဒီအာယုံကနေပြီးတော့အမြင်သိစိတ်ဖြစ်လာသည့်ထိဆက်သက်ပုံကိုသူပြောပြဘယ်နဲ့ကွန်ပျူတာနဲ့ပြလူရဲ့မျက်စိမှာရှေ့အမြင်စရာအာယုံလေးဝင်လာတာနဲ့တကြိုင်နဲ့ဒီမျက်လုံးနဲ့မိတယ်မဟုတ်ဘူးသူကအာယုံကနေသွားပြီးတော့အုံနောက်နောက်ဖယ်ထိအောင်ရောက်သွားနောက်စိတ်နားမှာအကွက်တစ်ကွက်ရှိတယ်။အဲ့ဒီအကွက်ကြည့်အောင်။ဒီအလင်းနန်းလေးရဲ့သွားတယ်။အဲ့ဒီရောက်မှမြင်တာလေဒီကြားထဲမှာ block ဖြစ်နေမမြင်ရဘူး။ Oh mind do ဆိုတာအဲ့ဒါမြန်ဖြစ်နေမလားလို့ဘုန်းကြီးတို့စဉ်းစားချင်းနေတယ်။သူဒီကြားထဲမှာပိတ်နေလို့ရှိရင်မြင်နေဆိုတာမဖြစ်နိုင်ဘူး။မျက်စိကတော့အကောင်းကြီး။သို့တော့အဲ့ဒီသွားတဲ့အာယုံကြောလေးဒီတနေရာမှာနှစ်ထင်လောက်ကနေပြီးပိတ်နေတယ်ဆိုလို့ရှိရင်အဲ့ဒီလူကမြင်တယ်လို့ပြောအောင်မျက်စိကတော့အကောင်းတိုင်းမမပြေဘူးအဲ့ဒီအလင်းတန်းလေးရနေမျက်စိရနေပြီးဝင်လာတဲ့အလင်းတန်းလေးဟာတွေ့ရတဲ့နောက်စီနားမှာခေါင်းနောက်ပိုင်းမှာသွားပြီးတော့အဲ့ဒီနေရာလေးမှာသွားပြအဲ့ဒီကြမှာသူကမြင်နေဆိုတာဒါသိပ္ပံနီးယဟာပေါ့နော်အဲ့တော့သိပ္ပံနီးကနဲ့မြတ်စွာဘုရားဟောထားတာတွေနဲ့ဟာအမြဲတမ်းတချို့ကသူတို့ကယုတ်ကိုတော့ရှာလို့တွေ့နိုင်တယ်ပေါ့။နန္ဒရားကိုတော့မြတ်စွာဘုရားကဘယ်လိုလုပ်ရှာလို့တွေ့မလဲ။ယုတ်တော်မှာသူတို့တွေ့ရင်အတုံးခဲပဲတွေ့မယ်။အသေးစိတ်ကိုတွေ့ဖို့မလွယ်ဘူးပေါ့။မြတ်စွာဘုရားကျတော့ analyze လုပ်တဲ့နေရာမှာကြံအကျဉ်းချံမရှိအောင် analyze လုပ်နိုင်တယ်ပေါ့။အဲ့လိုစိုင်းရိုက်တတ်တည်ခြင်းတော့မတူဘူးပေါ့။နန်းဆိုတာကျတော့သူတို့ psychology ဆိုတာ
တကယ်ဆိုင်ကောလိုကြီးမှမဟုတ်တာဘုရားတို့စီလာလာပြီးတော့မတိရာလေးတွေမေးနေတယ်အခုရန်ကုန်မှာနေတဲ့ပြင်သစ်မစ္စတာဖလော်ရန်ဆိုတာတို့ရကတော့ရှောက်တယ်ဘုရားတွေကို philosophy psychology တို့ဘိဓမ္မာကို psychology တို့ပြန်တာသူကသဘောမကျဘူးဘာလို့ဆိုတော့ psychology ဆိုတာဘာမှမဟုတ်ဘူး psychology ဆိုတာဘာမှမဟုတ်ဘူးဒီပြီးတော့အလွန်လေးနဲ့တာစိုက်ကောလော်ဂျီမဟုတ်ဘူးလေ။သူကအဲ့ဒါလို့သူပြောတာတခါတော့မှ။နယ်သာလန်နိုင်ငံတင်နာတော်ပို့ချတော့မစ္စတာဟိတ်ဆိုတဲ့ပမခါကြီးတယောက်။သူတင်နာလာတဲ့တယ်။လာတဲ့တော့သူ့ဖေကစိုက်ကောလော်ဂျစ်စိုက်ကောလော်ဂျီပမခါကြီးသူငယ်ငယ်တုန်းကသူ့အဖေကစာအုပ်ကြီးပြောတယ်လေစာအုပ်ကြီးကစာမျက်နှာတစ်ထောင်လောက်ရှိအောင်ထူတဲ့စာအုပ်ကြီးဆိုက်ကောလော်ဂျီနဲ့ပတ်သက်တဲ့ရေးထားတဲ့စာအုပ်ကြီးပြအဲ့ဒါလောက်ထူတဲ့စာအုပ်ကြီးဆိုက်ကောလော်ဂျီအကြောင်းရေးထားပေမဲ့လို့အိတ်သားဆိုတဲ့ jealousy အကြောင်းမပါဘူးတဲ့သူပြောပြအိတ်သားဆိုတဲ့တရားအကြောင်းမတွေ့ဘူးတဲ့ jealousy ဆိုတာကိုမတွေ့ဘူးအဲ့တော့ဘုရားမြတ်စွာဟောကြားတဲ့တရားကအလွန်ပြည့်စုံပြည့်ပြည့်စုံပေါ့လူရဲ့သဘာဝတွေအရေးကြီးတာတွေလူခန္ဓာကိုယ်ထဲကဖြည့်ရှင်းလင်းပြရမယ်ပျူရီဖိုင်းလုပ်ပြရမယ်တန်ရှင်းပြရမယ်စိတ်ရဲ့အညစ်အကြေးတွေမှန်သမျှမြတ်စွာဘုရားမချန်ချင်းအောင်ဟောထားတယ်အဲ့ဒီညင်နွမ်းနေတဲ့စိတ်တွေကိုလည်းညင်နွမ်းနေတဲ့စိတ်ရဲ့အင်အားစုတွေကိုလည်းဖယ်ရှားပစ်ဖို့ရတဲ့ဖြူစင်စင်နိုင်တဲ့စွမ်းအားတွေကိုလည်းမြတ်စွာဘုရားကထည့်ပြီးပြည့်ပြည့်စုံစုံဟောထားဒီတည်းကြောင့်လို့စိတ်ဖြစ်ပုံလို့ဆိုတော့စိတ်ဟာဘယ်လိုပဲပုံဖြစ်လာတယ်စိတ်ဟာအရှိတရားလားအဖြစ်တရားလားလို့ဆိုဖြစ်တရားပါအကြောင်းတရားကြောင့်ဖြစ်တာဘာကြောင့်ဖြစ်တာလို့ဆိုရင်ခုပြောရတယ်ဝိထုနဲ့အာယုံစုံစည်းပြီးတယ်ဝိထုနဲ့အာယုံကဘယ်လိုလုပ်စုံစည်းပြီးဆိုရင်ဒိုးကနေဝင်လာတယ်ပေါ့တကားက6ပေါက်ကနေဝင်လာပြီးတော့ဆိုင်ရဆိုင်ရတကားတွေကနေဝင်လာပြီးတော့စုံစည်းပြီးတော့စိတ်တွေရဖြစ်ပေါ်လာတာဆိုတာဘုရားတို့ဒီကနေ့အကြံဉာဏ်ရင်ဟောပြောပြတာဖြစ်ပါတယ်အဲ့ဒီမှာအသေးစိတ်သိဖို့ရကြတော့ဆံရဆံရပြီးတော့မှကျမ်းတွေကိုလေ့လာဖို့လိုအပ်သေးတယ်ဆိုတော့ဒီပါယုံကိုအာယုံပြည့်တဲ့စိတ်ကဘယ်လောက်ရှိသလဲတတယုံကိုအာယုံပြည့်တဲ့စိတ်ကဘယ်လောက်ရှိသလဲစသဖြင့်အာယုံ6ပါးဆိုတာရူပယုံတတယုံကန္နယုံရတယုံဖုဒ္ဓဘာယုံကျန်တဲ့အာယုံတွေအားလုံးကိုဓမ္မယုံလို့ခေါ်တယ်ဓမ္မယုံဆိုတာဒီကံမြင့်ဓမ္မယုံကိုပြောတာမဟုတ်ဘူးเนาะကျန်တဲ့အာယုတွေကိုအကုန်လုံးပေါင်းပြီးတော့ဓမ္မဆိုတဲ့စကားလုံးကိုသုံးလိုက်တာဓမ္မဆိုတဲ့စကားလုံးကိုဘာလို့သုံးလို့ဆိုရင်တတ္တဝါမဟုတ်ဘူးဟိဆိုတဲ့အလေးကိုပြောလူတွေထင်နေတဲ့ဇီဝဆိုတာမဟုတ်ဘူးတတ္တဆိုတာမဟုတ်ဘူးတကယ် nature the law of nature nature လို့ဆိုလို့လေဓမ္မဆိုတဲ့စကားလုံးကိုသုံးတာအဲ့ဒီအဓိပ္ပာယ်နဲ့သုံးတာရသော်ဘုရားကလောကမှာရှိတဲ့တတ္တဝါတွေဟာကိုယ့်ကိုယ်ကိုတတ္တတင်ညာမပြောက်ဘူးတဲ့ illusion ဖြစ်နေကြတယ်တကယ်တတ္တဝါလို့ထင်နေကြတယ်အဲ့ဒါတွေပျောက်စေရန်အတွက်မြတ်စွာဘုရားကဓာတုဆိုတဲ့စကားလုံးနဲ့သုံးတယ်ဓမ္မဆိုတဲ့စကားလုံးကိုလည်းသုံးတယ်ဓာတုဆိုတာတကယ်ကိုသူ့သဘာဝတိုင်းသူဆောင်တဲ့ဟာထင်နေတဲ့တတ္တဝါဆိုတာမဟုတ်ဘူးအသက်ဆိုတာမဟုတ်ဘူးခံရတဲ့အရာဆိုတာမရှိဘူးလို့ဆိုတာကိုသင်္ချာပေါ်လို့ဇေလူကြီးသုံးတယ်ခုနဓမ္မယုံလို့ပြောလိုက်တဲ့အာယုန်တွေအားလည်းပဲသဘာဝအာယုန်တွေအားလုံးစိတ်နဲ့သိလို့ရတဲ့အာယုန်တွေအားလုံးရှိတာရောမရှိတာရောအကုန်လုံးဓမ္မယုံလို့ခေါ်တာမျက်စိနဲ့မြင်ရတာကရူပယုံနားနဲ့ကြားရတာကသတ္တယုံနှာခေါင်းနဲ့နံလို့ရတာကခန္ဓာယုံလျှာနဲ့ရက်လို့သိရတာကရတယုံခန္ဓာကိုယ်နဲ့ထိပ်ပြီးသိရတာကဖွတ်တပါယုံ။ခြံတဲ့အာယုန်တွေမှန်냐စိတ်နဲ့ဒီခန္ဓာကအခုပြောခဲ့တဲ့ယက်စီနန္ဒနေရာခိုးဆိုတာတွေနဲ့ဆက်သွယ်မှုမပြုဘဲနဲ့သိရတယ်။ဟောအဲ့ဒါတွေအားလုံးကိုဓမ္မအာယုန်လို့ဒီလိုခေါ်လိုက်တာကအာယုန်6ပါး။အဲ့တော့ဝိထုယုံ6ပါးအာယုန်6ပါးဒွါရ6ပါး
အဲ့ဒါတွေဟာစိတ်ဖြစ်တာဒီဟာတွေကြောင့်မလို့စိတ်ဖြစ်တယ်လို့ဆိုတာအကြောင်းတရားကိုမြည်ပြီးတော့ဖြစ်တယ်ဆိုတာကိုအကျဉ်းချုပ်ပါစဝတ်တိပြုနေနဲ့ဘုန်းကြီးတွေဟောကြားတာဖြစ်ပါတယ်ဒါကြောင့်မို့တရားစက္ကန်ဆိုတာဉာဏ်ပရိသတ်တို့ဒီစိတ်ဆိုတဲ့သဘာဝတရားဟာဖြစ်တရားများတာဖြစ်တယ်ဆရာဆရာအကြောင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်တွေဆရာဆရာအကြောင်းတရားတွေကလည်းမမြဲတဲ့အကြ
ကုန်သည်